အတိပ္ပာယ်နာသုတ်တံကိုရှင်သာအထုသင်္ဍအနေဖြင့်ဆင်ရင်ကျင်ပါပြုလုပ်ပြီးဤခန္ဓာကိုဥစဉ်တို့အာလုံပူဇာမိပုဂ္ဂိုလ်တန်ကြီးဝင်ပုဂ္ဂိုလ်အာလုံတော့ကဂုဏ်တော်ထုံမပုံတော်မှပြီးတော့နမောတတသုံးကျင်ရွတ်ဆိုပြီးတော့ဥစဉ်တို့ရှိခိုးပူဇော်ကြရအောင်နမောတတဘဂဝတောအရဟတောသမ္မာ ဘုဒ္ဓတာနမောတတဘဂဝတောအရဟတောပမဗ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောပမဗ္ဗုဒ္ဓတာသာဝကရကိုစီကိုစီအကုန်လုံးရပြီလောက်ပြီလို့ထင်ပါတယ်နော် ဒီသောတေမှာဥစဉ်တော့စီစဉ်ထားတာကတော့ ਪਰ မအဆုံးစာမျက်နှာမှာမြတ်စွာဘုရားဟောတဲ့ပါဠိတော်တွေတရားတွေတိကားတွေကိုဖတ်ပုံဖန်းနေနေသိရေးအနေနဲ့စာတည်းမျက်နှာပြီးမှဒုတိယစာမျက်နှာကဆပြီးတော့ပင်္ဂါနာ6တန်တင်တဲ့မာတိပရနာသုတ်တံပါဠိတော်ကိုရှေ့ကအမွမ်းကာထား၊တွန်ကာထားနေအတူ ပါဠိတ பை မြန်မာတ பை ပါဠိတ பை မြန်မာတ பை စုစုပေါင်းစာမျက်နှာ94မျက်နှာကြီးပြည့်ပြည့်စုံစုံဖော်ပြထားပါတယ်အဲ့ဒီနောက်မှအစာမျက်နှာ95ကစပြီးတော့နောက်ပိုင်းမှာမာသတိပရဟနာသုတ်တန်ရဲ့ဒီခက်စိတ်အသိပ္ပိလေးတွေပေါ့เนาะကောင်းမှုရှယ်လေးတွေအဲ့တာလေးတွေကိုလည်းထုတ်ပြထားပါတယ်အဲ့တော့ကောင်းမှုရှယ်ဆိုတာကောင်းမှုရှယ်အတိုင်းတန်လောက်ပဲဘောရံကအပိဓမာ ปรมาเซนดุริยาเซนสติဖြင့်ဒီမှာဖွင့်လက်ခေပြူပါတယ်အဲ့ဒီတုန်းကလည်းပဲစိတ်တို့စေရသိတို့ယုတ်တို့သမုစိတို့ဆိုတော့အခန့်ခံဒါကြီးတင်ခေးပြီပါဘီဗောเนาะအခုလည်းပဲအမငေပါတယ်သင်္ဍမှတက်လေရနားလေအောင်ပြောมาပါအဲ့ဒီသင်္ဍတက်ပြီပြီးတော့ပုံပုတွေကတော့ဒီထဲမှာပြောလည်ရင်ပို့ပြီတော့ရှင်းတော့ပါဘာကြောင့်လဲဆိုရင်မာသတိဗရဏနာတုတ်တန်ကိုအခုတော်တော်များများ ကိုယ်ရင်ကျဉ်သုံးလိုက်နာအတုခေးတဲ့ပုဂ္ဂိုလ်တွေဆရာတော်ကြီးတွေသမတော်ကြီးတွေပရိသတ်နဲ့တန်အောင်တတ်တော်လျိုတဲ့သကလုံးတွေနဲ့ပဲအရှင်ကိုငယ်ပြီးအတိုင်းအတာတစ်ခုနေနဲ့ပေါ်ချကြရတယ်သင်ကြရတယ်ဟောကြရတယ်အဲ့ဒီတည်းမှာနေနေလောက်နာထောင်ကြည့်တော့ဓမ္မာနုဝသနာပိုင်းကြာတော့အပိဓမ္မာသကလုံးတွေကတိတ်မြင့်လာတဲ့အခါမှာဓမ္မာနုဝသနာပိုင်းကအသေးစိတ်ရှင်းတာတွေကတိတ်မတွေ့ရသလောက်ပဲနာကြည့်တော့နော်တကယ်ကဗုဒ္ဓရဲ့ ဟုတ်ကြခဲ့တဲ့သုတ်တန်တရားတော်တွေဟာအပိဓမ္မဝါဟရာဇကလုံးတွေနဲ့အစထိုးပြီးတော့ဖွင့်ကြည့်မှသားလည်ရင်အထဲတည့်ပြေကပို့ပြီးတော့ပုံလည်လာလိမ့်မယ်အဲ့ဒါကိုအခုဒီသင်တန်းမှာစုစုပေါင်း9ညဥစဉ်တော်တတ်မှတ်တာဒါမနေ့ကကြွကြည့်တော့4ရက်ဆိုတော့7ည8ညလောက်တော့အရှင်ရလိမ့်မယ်ည7ည8ညကာလအတွင်းမှာဒီပြိဋ္ဌာန်เนี่ยသင်လျော်တဲ့အပိုင်းကိုအချို့အပြင်ပါဠိလိုအားတော့ပေါအောင်ပြောသွားမှာပို့အထာရထိပ်ပြီး ဒီရတိုက်ပြီးတဲ့ဆံရဗုဒ္ဒံခွင့်တွေကိုတော့အရှင်ရရသလိုကြည်ပြီးတော द द ့ပြောသွားတယ်။ဝိတုဇ္ဇောင်းတွေကတော့တော်တော်များများဆရာတော်ကြီးတွေဓမ္မဂတိကာတွေလည်းဟောကြတယ်ဥပမာဆိုကြပါぞ။သောကပ္ပိဓိဝါနာဓမ္မတေကမာယသောကငီဖို့ပ္ပိဓိဝါငီဖို့တို့ရဲ့ခယာရှင်ကတိတတိပဏ္ဍုတ်ကိုဟောရတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့သတိမိုက်ကြီးတို့သောကငီဖို့ပရာစာရိကေတို့ พระเจ้าวัญญีมองสริบติรจีมาวัดตุสัจจ่องติเน่เลยไปโดโดเหมยเหมยตากะโดธมะปรติกาထုတ်ๆพระราชารีมาโมตันติติมาจีมาโม950วัตตุโกจ่ายตาหงซวยထုတ်เลยย่าดาบ่เมไอดิวัตตุซันล้านติเน่ตเกฮอเน่เปียวเน่ตัยเมซอยะอสิ่งกะอ๋อคล้องมาเสษินายิกะเผิบิโดอสิ่งกုံตวเลยเมไอหลอมกုံย่าอออดีกะไตงานา6ตัยเน่ละบาลีโดมาเปยสาလုံးกะปาโกเปียวเลยซอราโก ပါဠိပညာရှင်တိုင်းအဆက်ဆက်မကြော်လွှားပင်းတဲ့လက်ခံထားတဲ့စာပေတွေကိုဦးဇင်းကလည်းတလုံးမကြော်အကုန်လုံးရှင်းသွားမှာဖြစ်ပါတယ်เนาะပို့ချမှာပုဂ္ဂိုလ်ကစာချဘုန်းကြီးမကြသေးပါဘူးအနေ၄၀เนาะစာချလာတော့လေအဲ့ဒီစာချတဲ့တွေ့ကြုံတဲ့ပဲအကုန်လုံးရှင်းသွားမှာရှင်းတဲ့အခါမှာဦးဇင်းကဒီပေစာချဘုန်းကြီးတပါပါတယ်မင်းတို့ဦးတမဆရာပို့ချသလိုငါတို့ဆင်ဘူးကပရိတ်သတ်ကလည်းပဲ ဆိုင်မြင်တဲ့ပြရတဲ့ဖြစ်ဒီတွားကြောင့်ဓမ္မဆူကြီးကပို့ချတဲ့ပုံစာအတိုင်းပဲပါဠိပညာရှင်များကိုလေ့လာဆုံးပါတဲ့ပွကြအစိုက်စိုက်ခွဲပြီးတော့မှင်ကြားတဲ့ဆိုင်နာသင်ကျိမ့်မယ်ကွာတော့ပြရတဲ့ကလည်းမညံ့ဘူးဆိုပြီးတော့မဒီကမသူကြွားတာတဲ့နော်တကယ်လည်းမကြွားတာပါလေအဲအဲ့တော့ဦးဇင်တို့ဒီမှာတိပ္ပိဋကနာသုတ်တန်ကိုမဟောမီမာတိတိပ္ပိဋကနာသုတ်တိုင်းထဲမှာ ဖျားခြင်းဟောတာတဲ့သကလုံး၄းတီမှာနိဝရဏ၅ပါးအခံ간다၄းတီနော်ဒါဒီအလုံးပါတယ်။နောက်ဒီဘက်ကဘောဇဉ်၇ပါးဒီဘိုင်းကန်တာ၄းတီအနှိတ်ချုပ်ပြီးတော့ကြည့်မယ်ဆိုရင်ကာမေသန္တာနိဝရဏအစတော့ကုသတရားဖြစ်ခွင့်မရအောင်ပိတ်ပင်တားဆီးတာတော့နိဝရဏတရားတွေကိုအစဲ့စဲ့ပေးတတ်ပြီးမှာပြဆော်ဖျားသည်။မာတ္တိပရဏာသုတ်တန်လမ်းကြောင်းကရှောင်လွန်ပြီးမှာ ဝဇိကနာပါကပွားပြီးမှနောက်ဆုံးပါရခဲ့တော့အာရတမညာတိုက်မိတာကျွှဉဏ်တော်ရခဲ့တယ်။အဲ့ဒီအာရတမညာတိုက်မိတာကျွှဉဏ်တော်ရပြီမှကိုကိုတိုင်းကြံ့ကြံ့ကျုပ်အတ္တကြီးတော့ဒီတရားတူလမ်းဆိုင်ဟာဒီတိုင်းပါပဲဆိုတာကို குரு တိုင်းပါလက်သွားဖျားဟောကြားခဲ့တယ်။အဲ့ဒီဟောကြားခဲ့တဲ့ပုံကိုဂုံးတော်ထုံးမှာပုံတော်မှန့်ပြီးတော့ရှိခိုးစွာဦးဇင်ကမာသတိပရဏသုတ်တန်ဒေဒကပင်ရှင်ဆိုင်ဖရာရှင်ကိုရိုမြတ်ကိုကာတာတပုတ်နဲ့နော် အယပြုစုပေးပါမယ်အလုံးအရင်ပြုလိုက်ပါပြင်စနေဝရနေဟဲ့တွာကတ်တွာပတိန်သူပ္ပတိတံပြင်စနေဝရနေဟဲ့တွာကတ်တွာသတိန်သူပ္ပတိတံဘာဝရိုက်တွာနာဘောစံဃေပတ်တွာတံတေတကံနမေ ယဘုဏ်တော်သစ္စရာမန္တများလုံးဝအုပ်ကုန်အကုန်သိမြတ်ပြဆိုင်ကိုရောမြသည်ပိ ंस နေဝရနေကာမိသန္တာနေဝရနာအပြာရနေဝရနာဥဒိ ंसा ကကုဇာနေဝရနာထိနာမိတာနေဝရနာဝဇိက္ကသနေဝရနာဟူစွာသောငါးပါသောနေဝရနာတရားတို့ကိုဟဲ့တော်ပေးမှတ်တော်မူရက်တင့်အမေဋ္ဌာဝရပွားများနေတဲ့ မာတ္တိပဒံကြံလာပရိチェတနာကိုဥပ္ပတ္တိတန်မိမိတန်တာမလွန်စွာထင်ရှားသည်ကိုကတ္တ ्वा ပြုတော်မူ၍ဘောဇင်ကြီးဘောဇင်ခုနပတ်တို့ကိုဘောဇင်ကြီးတတိမဘောဇင်ဓမ္မဝိဇ္ဇာတန်ဘောဇင်ဝီရိယတန်ဘောဇင်ပီတိတန်ဘောဇင်ပတ္တတိတန်ဘောဇင်သမ္မာဓိတန်ဘောဇင်ဥပ္ပေက္ခမန်ဘောဇင်တို့ဆိုတဲ့ဘောဇင်ခုနပတ်တို့ကိုပါဝေယိတ်ဌာနဟောမြတော်မူ၍ ဩရိယရတမညာတ္တမြ ्यु တရရှင်ညာတို့သောဘုရားအဖြစ်သို့ပိုက်တော့ကောင်းစွာမသွေရောက်တော်မူခဲ့လေပြီတန်တေတကံထွန်ဤဝရဏငါးပါးကိုပိဋ္ဌာတ်တော်မူခြင်းတတိကိုထင်စွာပြုခြင်းပွားတို့ကိုပွားစီရှင်းကိုပြုတတ်သောမဟာတတိပရဟနာတုတ်တန်တေဒေနာတို့ကိုကိုယ်ရံနေဟုတ်ကြတော်မူတတ်သောတော်ပြရှင်ကိုယ်တော်မြတ်ကိုမယံစေဘူးနိုင်ငံမှာမဟာတတိပရဟနာတုတ်တန်ရှင်းတာ အတုပင်ဒါအနေဖြင့်ပဉ္စောပုစ္ဆာနာ यु မှတ်တည်းရှိကြကုန်သောကျွံတော်တို့သည်နမမနိုင်ပတ်မမြင်ဘုတွင်ကိုစိတ်တွင်ဆွမ့်မှတ်တရာတတ်ဖြင့်လေးမြယုံကြုံလက်ဆုံမိုးရွှေရှိကိုကရုဏာကြပါကုန်ဤမျက်စွာဗျာနမေနမမတသက်တကကျုံခေစွာမုဂျုံလာသိခဲဥဖြင့်တည်း၍နှိုက်ချိန်လစွာရှိကိုကရုဏာကြပါကုန်ဤမျက်စွာဗျာ ကျေးစာလမ်းကြတော့အတိတ်ပြင်းရ။ဒီမှာသတိပရနာသုတ်တံပါဠိရအခက်ခဲတယ်လက်နေတဲ့စကားလုံးတွေမပါဘူးနော်။ဒီတင်မှာအပိဓမ္မသင်္ဍာယောပထံသင်္ဍာယောဓမ္မနိဒီသင်္ဍာယောတက်လိုက်တဲ့ပြိတ္တာကတော့များပါလိမ့်မယ်မတက်ဘူးတဲ့ပြိတ္တာပါ။ပါဠိတို့တွေကို ဖတ်ပုံဖိုင်နဲ့နားလိအောင်ရှေ့ပိုင်းတမျက်နှာကိုနေနေတော့7မိနစ်15မိနစ်လောက်အရှင်းယူပြီးတော့ဒီမှာဥစဉ်လေ့လာပြေးပါမယ်သင်ကြားပေးပါမယ်အဲ့တော့ပါဠိနဲ့ပတ်တဲ့ရင်တချို့ကတို့တော့ကြောက်ကြတယ်ပါဠိဘာသာသာတကယ်ကြောက်စီရမကောင်းပါဘူးဥစဉ်တို့အမြင်ကเนาะကြောက်စီရမကောင်းဘူးဥစဉ်တို့နိုင်ငံမှာဘုန်လိုက်စာအုပ်တွေပါဠိဘာသာနဲ့ပရိတ်ပေးဖြစ်စေပဋ္ဌာန်းပေးဖြစ်စေမဖတ်တတ်မှဆိုလို့ဆိုပြီးတော့ ဒီစာလုံးနဲ့စာလုံးနဲ့မှာမြန်မာအသက်လေးတွေထောင်းပြီးတော့လောက်ထတာအဲ့ဒီလောကတော့ပိဋကတ်သုံးဘဲလောက်တော့ပြီးမှာတော့တကယ်ကပါဠိပန်းနေနေတင်သတ်စာတက်နေတာမဟုတ်ပါဘူးဆောင်းပုတ်ကလေး၅ခုလောက်သဘောပေါက်ထားရင်ပိဋကတ်သုံးမှာဖတ်တတ်စရာအကြောင်းရှိပါဘူးမြန်မာစာဖတ်တတ်တဲ့ပုံစံနဲ့ပါဠိဘာသာဖတ်ဖို့တတ်ဖို့တွေအဲ့ဒီတက်ကဘယ်နေပြီးတော့၅ဒီဆောင်းပုတ်၅ခုကိုသဘောပေါက်နားလည်ရင်အကုန်လုံးဖတ်တတ်တော့ပါ။မယုံမရှိပါနဲ့ ဒီက15မိနစ်စားတော့ဒီစာမျက်နှာလေးကိုပြောပြရှင်းပြပြီးလဲနောက်မှာကိုယ်အိမ်ရောက်တဲ့အခါမှာအနိမ့်အမှားရှိနေတဲ့ဘုရားဟောပါဠိတော်ဖြစ်စေတာဒါဖြစ်စေထောက်လိုက်ဒီနေ့ကိုတမျက်နှာလောက်ကဖတ်ကြည့်လိုက်၃ရဲ့လောက်ဆိုရင်အားလုံးကြည့်ပုံသွားပါလိမ့်မယ်ကိုဖတ်ရှင်းလည်းစောက်ဖတ်နော်ပါဠိဘာသာနဲ့ကြဲအဲ့တော့အားလုံးပြဋ္ဌာန်းနေအဲ့ဒီနှလုံးစင်မှာအထက်သားတတ်ပါမြေဧကန်ကစပြီးတော့ညီတူဖတ်လိုက်ကြအောင် ဏလုံးစက်မာအတ္တပါပပမြေเอกံ ਤ ဝေလိတုတပ္ပမျိုးဘယုသသတံ အမိအဲ့ဒီမှာတပည့်ရှင်ကြည့်အောင်နံပါတ်၅ဆောင်းဖို့ကနှလုံးစင်မှာအထက်သားသဗ္ဗမေဤကံတဲ့အောင်မှရှင်းနေချက်ရေးထားပါတယ်ပါဠိစဝကျတခုမှဖတ်လိုက်တော့အခရာနှလုံးစင်ထားတဲ့နေရာတိုင်းနေရာတိုင်းမှာအထက်ကအခရာကိုအပိုင်အနေနဲ့ယူနောက်ကအောက်သူအောက်ကအခရာနဲ့ပေါင်းပြီးတော့မဖတ်ရဘူးအပိုင်မထွက်ရဘူး ရှိကရှ but, ိနေသောအက္ခရာနဲ့တွေးပြီးတော့အပိုင်အနေနဲ့သာယူရတယ်။သူ့အောက်ကဆင်းထားတဲ့အောက်အက္ခရာနဲ့တွေးပြီးတော့ဘယ်လိုမှအပန်မထွက်ရဘူး။အဲ့ဒါကိုအပ္ပမအနေနဲ့ယူရင်သူ့အပန်ကတခါတည်းတေးသွားပြီ။နောက်ထာအပန်လုံးဝမထွက်ရတော့ဘူး။အပန်ပြတ်သွားပြီ။ရှိအက္ခရာနဲ့သာတွေးပြီးတော့နောက်ကအက္ခရာနဲ့လုံးဝမတွေးရဘူး။အောက်မှာသမန္တာဆိုတဲ့ပုံမှားကြီး။ မ애ခရနောက်မှာနာငေနဲ့တောင်းဝဘူဆင်ထားတယ်နာငေကအထက်ကတောင်းဝဘူကအောက်ကအထက်ကရှိနေသောနာငေကိုအသက်ထောင်လိုက်ရမနာပန်မန်းဆိုသူ့ရဲ့နာငေတန်လုံးဝပျောက်ထွက်သွားပြီးအောက်ကတောင်းဝဘူမှာတွားပြီးတော့အဲ့ဒီနာငေကိုရိုးပြီးတော့တမဏ္ဍာလို့မဖတ်ပါနဲ့တမန္တာလို့ပဲဖတ်ပါပေမးပဲတွေ့တွေ့သက္ကဝါလီသူကာကြီးနှလုံးဆင်ထားတယ်ကာကြီးနှလုံးဆင်ထားရင်အထက်ကကာကြီးကိုအသက်ထောင်လိုက် နောက်ကကအခရာနဲ့တော့ပေါင်းပြီးတော့အတန်မထွက်ပါနဲ့ရှေ့ကစကဗဆဲ့ဆိုရင်အထက်ကကအခရာမှာပျောက်သွားပြီနောက်ကကနဲ့ပေါင်းပြီးတော့စကကလို့ဒီလိုမထွက်ရဘူးဆဲ့ကဒါပဲရှိတယ်ဒါဆိုသူကိစ္စပြီးသွားတယ်နောက်တကပုံစံထုတ်ရတဲ့တတ္တမမုဏိရာစသာတတ္တမတတ္တံဒါတွေရယ်တောက်ရှေ့ရယ်နှခုစင်တာတယ်ဒါတွေကိုအပတ်ယူရယ်ပဒါတွေတိုင်းပ တ ự thânnga အပံနေကိုပြီသွားပြီ။နောက်မှဒါဥချိန်နဲ့တွားပြီးတော့ပေါမထွက်ရတယ်။နောက်မှဒကနာကမဧခရာနှလုံးရှိတယ်။အပေါ်ကမဧခရာကိုအပတ်ထောင်လျင်ဒါဥချိန်မပဒံ။ဆိုရင်ပဋ္ဒံမှာမှလည်းပဲအထက်ကဒါရိယမယနှလုံးကိုအပတ်အနေနဲ့ယူရင်ဒါရိသပဒါဥချိန်မသဒံ။နောက်ဆုံးတစ်လုံးကြတော့မဟာမပဲ။ဒီတော့ ဧကရာန mm ှလုံးစင်ပါတိုင်းပါတိုင်းအထက်ကဧကရာကိုရှေ့ကဧကရာရဲ့အတတ်ညင်းတဲ့ပဲယူပြီးတော့ထွက်ရတယ်။နောက်ကဧကရာနဲ့ပေါင်းပြီးတော့မထွက်ရဘူး။ဒါပေမဲ့နေရတိုင်းတော့မဟုတ်ဘူး။ွှင့်ချက်အနေနဲ့တော့ရှိတယ်။နှစ်ပံထွက်ပေးရတဲ့ဟာရှိတယ်။ဒါနံပါတ်၅နေရပိမှာကျအောင်ဖို့ကြရတယ်ပါလာလိမ့်မယ်။ဒီတော့အကျံပြတ်မှတ်တာကပါဠိဘာသာမှန်သမျှပါဠိဖတ်တဲ့နေရမှာဧကရာနှလုံးစင်တွေ့တိုင်းတွေ့တိုင်းအထက်ကဧကရာကိုရှေ့ကဧကရာနဲ့ တွဲပြီးတော့အတိုင်းအနေနဲ့ယူပြီးတော့အတိုင်းထွက်ပါနောက်ကအခရာနဲ့ပောင်းပြီးတော့မထွက်မိပါစေနဲ့အကျံပြင်ရေပုံရရသဘောမှတ်ပါပြီးမှတကားဒုတိယနှမနှိ့ပေါပဝေလေထုတပ်ပါမြူဖယောစသတ်တံပဝေလေထုတပ်ပါမြူဖယောစသတ်တံအတိတ်ကြီးကပဝေထုနဲ့တွဲထားတဲ့တောင်းဝန်မှုမှတ်ကိုလည်းပဲစပံအနေနဲ့ပဲထွက်ပြေးပါ အမှပုံစံဥပမာပြထားတယ်မေတ္တာမေတ္တာဆိုရင်သဝေထောမတတ်ပိုက်ဘယ်လိုထွဲရမှာလဲအပံမထွက်တတ်ဘူးဆိုလို့ရှိရင်သဝေထောတံတွေဖျောက်လိုက်နောက်ကတတ်ပံတွေဖျောက်လိုက်သဝေထောနဲ့တတ်တဲ့အစားနောက်ကပါလဲစာလုံးအပတ်ထောင်းလိုက်ဒါပြီးသွားပြီဟုတ်လားသဝေထောတတ်တဲ့ကိုအသာမထွက်တတ်ဘူးဆိုလို့ရှိရင်စာတတ်တော့ပြောင်းလိုက်သဝေထောပံနဲ့တတ်ပံလုံးဝမကြည့်နိုင်တော့သူကိုစားဘယ်သူမှလာတော့စာလုံးအပတ်ထောင်းပြီးထွဲလိုက်ဒါဆိုရင်ဗာပြတတ်မှာမေတ္တာ ပြီးသွားရအောင်နောက်တခါခိတ္တရာဒီมาလေးပဲတို့တူပဲသွေတော်တော့မတတ်ရှိတယ်ဆိုတော့အဲ့ဒီသွေတော်တတ်ကိုအတံမထွက်တတ်ဘူးဆိုရင်ခိတ္တရာမာလေးဘာတော့စတတ်တော့ပြောင်းလိုက်တောင်းပန်ဘူးကအပတ်အပိုင်းနဲ့ပါသွားပြီလေစင်အောက်ကတောင်းပန်ဘူးကတော့သူ့အတူအကုန်လုံးပြီးသွားပြီเนาะဒါတော့စင်ဖ ਾਇ ရတာလွယ်သွားပြီသုဌာဏမုဏိညရာဇတ်သားစသည်ပေါ့เนาะအဲ့တိတ္တာဒီမှာကြားတဲ့ခါသွေတော် မာတပဒီမှာလေပဲအဝိရောနဲ့တသတ်ကိုလုံွားဖြုတ်လိုက်။ဗာနေထွမှာနော်။စာသတ်ဗန္ தோ ပြောင်းပါဒါဆိုပြီးသွားပြီ။ကိုယ့်နေရာရောက်တဲ့အခါမှာပါဠိလိချင်းရည်ဒီလောက်ပဲမှတ်ထားလိုက်အိကိစ္စပြီးသွားပြီ။အဲ့တော့နောက်တခါသုံးကားပါလေ။ပဝေလေးထုနပန်မျိုးဖယောငါသတ္တ။ပဝေလေးထုနပန်မျိုးဟောကပဝေထုတပတ်ကိုစာပတ်ဗန္နဲ့ထွက်တယ်။ အခုဒီမှာကြာတဲ့ကပဝေထောနာသက္ကိုရပါလေငါးသပ်ပန်ဆိုတဲ့အဲ့ဒီငါးသပ်ပန်စာသသံပြောင်းပုံတွေကိုကြည့်သဝေထောတတ်တက္ကိုစာသသံသို့ပြောင်းတယ်ပဝေထောနာသက္ကိုပါလေငါးသပ်ပန်သို့ပြောင်းတယ်ကြယ်အောက်မှာဝောရတုံပါပူရင်တံဗောရီတံပါရီပူရင်တံဝတ်ပါလေဝတ္တဇာတိယနော်ဒီဘက်မှာဝတ္တတုံပါယောဝောရတုံပါယောပူရင်တံဆိုရက်ပုတ်ပါလေကြယ်အဲ့ဒီမှာပူ ပဝေနောက်မှာပါတဝေတို့ရကောက်နောက်မှာပါနဲ့နောင်ဝဘူးနဲ့နာငင်နဲ့ပါလေတောင်ဝဘူးဆိုင်ထိုင်တဝေတို့နတ်ပတ်ကိုဆိုရင်တဝေတို့နဲ့နတ်ပတ်အစဘာဝင်လာမှာနော်ငါသာတဝေထုပ်ကလေးဖြောက်နာငင်အကရာရဲ့အမှန်ကိုလေဖြောက်သူတို့ကလုံးဝမငယ်ဘဲနဲ့ပါသောနှစ်ကြောင်းငယ်ပူရငါသာရင်ဆိုတာအူရန်တာဆိုတာပြီးရောဧရဒိကနံပါတ်နှစ်နိယံကတဝေတို့တာတတ်ကိုစာတတ်တန်ထွက်သုံးနိယံကတဝေတို့နာတတ်ကို ငါသတ္တံထွယ်แกအရပ်ပြီးทวยอนาคตตะมีดูပြောเสียไม่หลอดอูตัตသင်္ดิดาပြီးทวยยัตตานุဘาวါတော်ยักခณีวะตัตသင်္ดิเนาะดาရဖတ်တတ်ပါ ಬಿ โอโรนาတ်တ်ကိုငါသတ္တံသူပြောင်းထွယ်နောက်တစ်ခါសំពងနံပါတ်4ตเวยေชะปัญญាကมัจจาวาสีตังเนี่ยตเวยေชะปัญญាကมัจจาวาสีตังแกเอามา အပတ်န <ís> so <im> ဲ <the> ့တ so ွေ့တာတဲ့သွေထို့ရေရှားကိုဝါစေအပန်ထွက်၍ပါလေဖရယမိအောက်မှာသုဌာနာဒီမှာじゃဝေမရဲ့ရှင်မသွေထော၊တာရဲ့နောက်မှာရေရှားနောက်မှာတကားအပတ်ပါတည်တယ်နှလုံးဆိုင်ပါနေတယ်အဲ့တော့သွေထို့ရေရှားတပတ်ကိုဆိုသွေထောကလှုပ်လိုက်တော့နောက်ကရေရှားကိုလည်းဖြုတ်ပလိုက်တော့နောက်မှာပါလေ တဝေတို့ရေချာကိုနောက်မှာအတတ်ပါတီတို့ကြောင့်ဘာအတိုင်းတော့ပြောင်းမလားဝါဆွေးတန်တော့ပြောင်းတိုင်းဝါဆွေးတန်တော့ပြောင်းနေတဝါဆွေးတပ်ပါတို့ဒီလိုဖြစ်လာတယ်เนาะဒါကြောင့်သုဌာနံမုံနိရာစာတာဟောမှာကွန်တေညာပါတာပဲเนาะကာကြီးတဝေတို့ကာကြီးမှာနောက်ကအတတ်ပါတီတို့ကြောင့်တဝေတို့ရေချာကိုပြုတ်ပါလို့မလားတော့ဝါဆွေးတော့ပြောင်းလိုက်ဒီလိုဖြစ်သွားမှာကွန်တေညာဒီလိုเนาะ ကောထာတာအတူတူပဲเนาะပုံစံတပါတာကောထာတာဒီပါလေးပဲသဝေထောကာယီရှာကိုနောက်မှထောင်းဝံပေကတလုံးနဲ့မဟုတ်ဘူးထောင်းဝံပေထည့်မှဘာသူရှိနေတော့အဲ့ဒါကြတော့မြန်မာစာသုံးရတဲ့အနေနဲ့ခွာပြည့်နေเนาะဥပမာတော့ထောင်းဝံပေထည့်မှဗာဧကရာရှိလဲဆိုလို့ပြောရမှာတတန်လှရှိဧကရာရှိတယ်ထောင်းဝံပေအကောက်ပါနေတယ်เนาะပါဠိစာပြေးတယ်ထောင်းဝံပေအကောက်ထည့်မှစထောင်းဝံပေတလုံးနဲ့မဟုတ်ဘူးထည့်မှပါလဲတတန်လှရှိဧကရာရှိတယ်ပါဠိကရမ်မာကိုလေ့လာတဲ့အခါမှာတစ်ခါတည်းချင်းကြမြန်မာစာထည့်မှ ပါဠိဝါဟာကိုတက်ရိုက်ကူချတာတားတည်းရှိတယ်တက်ရဲတုံးထားတာကောထာတာပုံစံနမတာကောထာတာဒီလောက်တုံးထားတယ်။အဲကောထာတာထောင်းအောင်ပြနေတုံးထားတယ်။တုတ်ထားတာမျိုးတွေပေါ့နော်အဲဒါမျိုးကြားတဲ့အခါမှာဦးဇင်းကပါဠိစာပေးမှာကခဂဂငဆဆစဇညာတတ်ထာဒနာတတ်ထာဒနာပပပမှာဝဲကရာ25အလုံးဤမှရာလာဝသလားအလုံးပြီး33လုံးရှိတယ်။ကာကြီးအုပ်စု9အလုံးခကွေအုပ်စု9အဲစလုံးအုပ်ကွယ်9အလုံးတောင်းအောင်ဘူး ငါလုံးဒီပြက်ကပါလေတက်လန်ရှုပ်စူးအလုံးအဲ့ဒီငါလုံးတရွေ့ငါလုံးတရွေ့ချင်းပါပါဠိစာပေထေးမှာဘယ်လိုတွေးရမှာလဲကာကြီးနဲ့ခါခွေတွေးရင်ခါခွေဒီအောက်ကကာကြီးဒီအပေါ်ကဖြေရတယ်ခါခွေကကာကြီးပေါ်မှာတွားပြီးစာရေးလို့မရဘူးမရှိဘူးနော်ပရမတ်အခရာနဲ့ဒုတိယအခရာတွေးရတယ်ပြီးမှတခါတတိယနဲ့သုတ္တအခရာတွေးရတယ်ကာငင်နဲ့ကာကြီးနှလုံးဆိုင်လို့ရတယ်ကာကြီးတည်းမှာကာငင်နေလို့ရတယ် ကောင်ရေတမ်းမှာပါလဲဂါကြီးတက်ပြီးရေးလို့မရှိဘူးပါဠိမရှိဘူးဒါမျိုးတွေကဒါကသိမယ်စလုံးစလင်ဇာွယ်စမယ်ဆွေမာလေးထိုးတူပဲစလုံးနဲ့စလင်ဆန်ရင်စလင်ခမ်းမှာစလုံးလာရမယ်စလုံးထက်မှာစလင်ရှိတာပါဠိမရှိဘူးဒါမျိုးစလုံးစဇာွယ်စမယ်ဆွေသူတို့နှစ်ခုကကြည့်ပရမေဇာနာဒုတိယဇာနာတတိယဇာနာရေးတာစမယ်ဆွေကအောက်ကဇာွယ်ရပါလဲအထက်ကအဲ့လိုအဲ့ဒီစဆဆဆဇညာအုပ်စုတွေကခခကအုပ်စုပါတယ်အခရာကနှလုံးနှလုံးတိသားတယ် တတနာရှင်ထောင်းဝံဘီတိုင်ကောင်ဒါမျိုးနာကြီးကြတဲ့ခါမှာအဲ့ဒါကြရပြသနာတဲနေတယ်နော်ဒါပေမဲ့တတနာရှင်ကအပေါ်ကထောင်းဝံဘီကအောက်ကဒီလိုရေးကြည့်မြန်အဲ့လိုပဲရေးတဲ့အခရာမရှိဘူးဒါပေမဲ့အခရာပင်ကေတကထောင်းဝံဘီမှာတလုံးတည်းဆိုရင်သီသအကောက်မှာပါပြန်ဟောအားကြထောင်းတာဝတတနာရှင်နဲ့ထောင်းဝံဘီတွဲပြေးဆိုရင်ထောင်းဝံနှစ်ထပ်ပုံစံမျိုးဖြစ်နေတယ်နှစ်ထပ်ပြရလို့ရှိရင်အဲ့ဒီမှာမပါရှိနေဆိုတာသိရမှာတော့ထောင်းဝံဘီရဲ့အချင်းတည်းမှာ တတလန်ရှိမြုပ်နေတယ်ဟုတ်လားအဲ့လိုမြင်တွေ့ရမယ်။ဘာကြောင်တော့ပထမတတလန်ရှိဒုတိယပါလဲထောင်းအောင်ပဲ။အဲ့ဒီထောင်းအောင်ပဲကောက်ထားတဲ့အခရာချင်းမှာအမြဲတမ်းမရှိတော့။အဲတတလန်ရှိရှိတယ်။ဒါမျိုးတွေသိရမယ်နော်။အဲပါဠိတွေကဒါပါဠိဂရမ်မာတွေတကယ်တမ်းမကြပါဘူးခဏလေးပါနော်။သင်ဖြစ်လို့အမှန်တမှလွေတယ်။ကျန်တဲ့ဘာသာတုံးဒီပါဠိဘာသာအမှန်တမ်းလွေတယ်။အဲ့တော့အခုလည်းပဲဒီလောက်ဆိုရင်အသာသိပါပြီနော်။အခုကွန့်တဲ့ည gain ဒီကိစ္စတော့ပြီးသွားပြီ။ တို့ဌာနเนาะဝါဆွေတန်ပြီးတော့ပြီဟွန်တုပြပြီးနော်တဝေတော့ရင်းချနောက်မှာအသက်ပါလို့ရှိရင်တဝေတော့ရင်းချကိုဝါဆွေတန်တို့ပြောင်းထွယ်ကဲလေးနံပါတ်တောင်ပြီးတော့ပြီကဲငါးကဟာထိုးဝါဆွေရရိုက်ရပြင်တွေ့လင်းရင်ကနဝတာဝန်ခြေပွန်ဇေယံအသင်အတ်ယူပြင်ပါအဲ့ဒီဆောင်းဘုတ်နိညာရဲ့အတိတ်ဘီကအောက်မှာအတိတ်ဘီကဟာထိုးရင်ဝါဆွေရင်ရရိုက်ရပြင်ဘယ်နှခုလေးခု အဲ့ဒီဟာထိုးရယ်ဝါဆိုရယ်ရာရပင်းရယ်အခရာစာလုံးများ ਨੇ တွေးထားသောအခရာများသည်အပဒါဝန်ကိုလဲယူရတဲ့မိမိဤမူလအတန်ကိုလဲထွက်ရတယ်ဒီလိုဆိုရတာအဲ့ဒါကိုတခုစီတံပြောမယ်ဟာထိုးပါသောအခရာဝါဆိုပါသောအခရာရာရိုက်ပါသောအခရာရပင်းပါသောအခရာ ဟာတ <es> <is> <language> ွ yes, ောနဲ့တွဲ၊ဟိုင်အက္ခရာနဲ့တွဲတဲ့အက္ခရာ၊ဝါအက္ခရာနဲ့တွဲဆိုင်ထားတဲ့အက္ခရာ၊ရရရင်နဲ့တွဲ၊ရောက်အောင်နဲ့တွဲတဲ့အက္ခရာ၊ရပဲ့လနဲ့တွဲတဲ့အက္ခရာဒီလိုလေးလုံးယူလိုက်။ဒီလေးခုစီပါဠိစာပြိုက်တဲ့နေရာမှာဒုက္ခပေးစုံပေး။ဟိုင်အက္ခရာနဲ့တွဲလို့ရှိရင်အဲ့ဒီနေရာမှာဟာသည်အမြဲတမ်းအောက်ကပဲရှိရတယ်။အပေါ်ကမနေရဘူး။နော်။ဥပမာဘသူနဲ့တွဲမှလည်းအောက်မှာပုံစံပါထားတဲ့အမှမာနဲ့တွဲထားတာတွဲတယ်။ကာဏနာကြီးနဲ့တွဲတယ် နမထာမရတဲ့တုံမတွေ့တယ်เนาะအဲ့တော့ဟာယကရာတိပေအကရာနေပဲတွဲတွဲသူကပဲရောက်နေတော့အောက်ကပဲရှိရတယ်သူ့အပေါ်ကရှိနေတဲ့အကရာကိုအပံထွက်တဲ့အခါမှာသူတို့ကဆွေးငင်အားရဟိုအထက်ကအကရာတိတဲ့အာကောင်းတယ်ဟာယကရာပါလာပြီဆိုရင်ဟာယကရာထဲမှာရှိနေတဲ့အထက်ကအကရာကိုရှေ့ကအကရာနဲ့တွဲပြီးတော့လေအပံထွက်ရတယ်နောက်ကဟာယကရာနဲ့တွဲပြီးတော့လေအပံထွက်ရတယ်အလောက်ပဲနဲ့လောက်တော့နှက်လောက်ပဲတဲ့ရှေ့ကစုခဲ့ပြီးတော့အပိုက်တွေကအပံကဗားလေ တကူဝေးလောက်တယ်နံပါတ်1နဲ့3လေးနေညာကစီကံရာကပါလေအပန်ကရှေ့ကအပတ်ပန်နေတဲ့သာထွက်သွားတယ်နောက်ကအက္ခရာနဲ့မတွေ့ရဘူးဒီဟာအက္ခရာနဲ့တွေ့လာတဲ့ပုံမှန်တပြနောက်တစ်ခါဝါဆွေးနဲ့တွေ့တာတယ်ရာ गांव နဲ့တွေ့တာတယ်ရပယ်လန်နဲ့တွေ့တာတယ်အဲ့ဒီအက္ခရာနဲ့တွေ့တဲ့ပုံစံယဉ်သူ့ရဲ့အထက်မှာရှိနေတဲ့အက္ခရာကိုရှေ့ကအက္ခရာနဲ့လေးတွေ့နောက်ကအက္ခရာနဲ့လေးတွေ့အမှန်ပင်ဟုတ်နာမန်လောက်ရတယ် gain အောက်မှာပုံစံကြည့်အံမှဆိုတဲ့နေရာမှာ အမသာအန်ဆိုရင်အပ္ပမကိတပန်ထွက်မယ်ဆိုလို့ရှိရင်သူအန်မလို့မဖ່າຍရတော့အန်ဟလို့ပဲဖ່າຍရမှာအခုအန်ဟလို့မဖ່າຍရဘူးအမသာအန်ဆိုအပ္ပတန်ယူသွားပြီအပ္ပမကုန်သေးဘူးအဲ့ဒီမှာကိုဟာနဲ့တခါတွေးပြီးတော့မဟာထုမဆိုဒီလိုပဲဟာထုနဲ့တွေးတဲ့အက္ခရာမှန်တဲ့မြအက္ခရာရဲ့အဲ့တမှာရှိနေတဲ့အက္ခရာကိုရှေ့ကအက္ခရာဤအပ္ပအနေနဲ့လေးတစ်ခြင်းယူဖာအက္ခရာနဲ့တွေးပြီးတော့လေးတပန်ထွက်ပြန်နံထွက်ရတော့နံပန်ထွက်ဒါကြောင့်အန်မလို့ဖ່າຍအန်ဟလို့မဖ່າຍရတော့ဘူး နဒကကန္နကန္နသတ္တကန္နမာလေထို့တူပဲ high character မှာ나 ਜੀ ရှိ ती တဲ့ကြောင်းအဲ့ဒီ나 ਜੀ ကိုကာ ਜੀ နဲ့တွဲပြီးတော့လဲအပပန်နေနဲ့ကာ ਜੀ နမကံလို့တပန်ထွက်မကုံမသွာဘူးအဲ့ဒီ나သည်နောက်မှာ high character ရှိ ती တဲ့ကြောင်း나 ਜੀ 하တော့나ဆိုတော့ကန္နလို့ဖတ်ရတယ်။အကေ၍သာအထက်ကဆောင်းပုတ်နိညာတန်းဆိုလိုရှိရင်ကံ하လို့ပဲဖတ်ရကံ하လို့もဖတ်ရဘူးဘယ်လိုဖတ်ရနော်ကန္နဒါပဲရှိတာ နောက်မှလေ့ထုတူပဲပုတ်ပန်းနာတုံမာလောက်ဆိုသဘောပေါက်ပြီနော်ဟာတုန်းနဲ့တွဲတဲ့အခရာမှန်သမျှသည်ရှိကအခရာနဲ့တွဲပြီးတော့အပပန်းလေးနဲ့တခုထွေမူလာနောက်ကအခရာနဲ့တွဲပြီးတော့တပန်းထွေဒါဆိုရင်အပပန်းနဲ့တန်းတော့နှပန်းထွေတဲ့အခရာဟာအခရာနဲ့တွဲတော့အခရာရဲ့အထဲမှာရှိနေတော့အခရာကိုအပပန်းတပန်းယူမူလာပန်းတပန်းယူကြဲနောက်တက ဝါဆွေးတို့ရရိတ်တို့ရပင်းတို့လာသေးတယ်။ gain ဒုတိယပုံစံကပဲ့ကြဆိုတဲ့နေရာမှာဒါကြတော့ရပဲလဲတဲ့အခါနဲ့တွေးထားတယ်။ပဲ့ကြမှာကဲပကပပဲ့ဆိုရင်အ मूल အပံပေးသွားပြီးရေးစဉ်နောက်မှာပါကြတယ်။ရပဲကြတယ်။ပဲ့ရလို့မဖက်ရဘူး။ဟုတ်လား။ရပဲလဲတဲ့အခါနဲ့တွေးထားတဲ့အတွက်ကြောင့်ကအခါကိုပမရှိကပါအခါနဲ့တွေးပြီးတော့ပဲ့လို့တပံထွေရပဲလဲတဲ့အခါပြန်ပြီးတော့မူလပံကိုပဲ့တော့ ဝကြဒီတိုင်းဖတ်ရတယ်ပရလို့မဖတ်ရဘူးဝကြဝဲ့ကြဒီမှာဝအေချာကမဝဲ့နော်ဝဲ့ရလို့ဒီလည်းမဖတ်ရဘူးဝဲ့ကြဒီလည်းဖတ်နောက်တစ်ခါဗိုက်တရားပရပင်ရပင်လဲအဲ့ထဲမှာရှိနေတဲ့ပါကောအပိုင်နေတဲ့နေနောက်ကပါလဲပါရပင်တရားဒါလို့ဆိုဖတ်တတ်သွားပြီနောက်တစ်ခါ ရပ္ပလဲနဲ့တွဲတဲ့အထက်ကအက္ခရာကိုအပတ္တဝမူလအတန်းနှစ်ခုထွေးရသလိုပဲရပ္ပလဲနဲ့စွန်ရည်တိုက်တူတဲ့ရာကောင်နဲ့တွဲထားတဲ့အက္ခရာကိုလည်းပဲဘာလို့ ਆ တော့နပန်မီထွက်ပါတဲ့ဂျိအဲ့ဒီဂျိမှာဆက်ကရာဟုတ်လားဆက်ကရာရာယေသပါဠိမှာတော့ရာယေသကိုပိပ္ပဒတာတော့နော်ဆက်ကြာလို့ဒီတိုင်းဖတ်တယ်ပါဠိဖတ်တဲ့ခါမှာတော့ဆက်ကရာဟုတ်လား အဲ့ဒ so ီလ oh no? no? ိုရပဲလဲတိုင်းဆိုအတ္တရာကိစန္တုတ္တမအတ္တရာကိစန္တုဆိုပြန်ပြန်ပြနေမှာမဟုတ်ဘူးပါဠိမှာကြားတယ်ဘာကို့မြန်မာစကားလုံးမှာတော့ကို့နီကိုဟာနဲ့ပန်ထွက်တာမှန်တယ်ပါဠိသင်ကိုသွားပြီးတော့ကို့အတိုင်းနဲ့သွားထွက်အဲ့ဒါအဓိပ္ပာယ်ပြောင်းပြန်ဖြစ်တယ်နော်အရင်လေပြောပြပါပြီကဲဒီမှာစက်က္ကနော်တကအတ္တရာနော်ရာကောက်နဲ့တွေးထားတယ်ရာကောက်ဆိုရင်ရာကောက်ပုံစံမှထွက်တော့ဘူးသူကရာကောက်ကတခခါနေပါဆန့်ပြီးတော့အပိုးကွစ်တဲသွားတယ်ဟုတ်လားအတ္တရာ တောင်းဝဘူး ਨੇ အောက်မှာပါရှိတော့ရာဂေါရှိတယ်။အဲ့ဒီရာဂေါနဲ့တွေးတယ်တောင်းဝဘူးလည်းအတာသအဲပြီးမှအဲ့ဒီတပြီးအပံမကုန်သေးဘူး။ဘာနဲ့တွေးတယ်။မနော်။ရရိုက်နဲ့တွေးတယ်။ဒါကြောင့်ပါလေ။တောင်းဝဘူးရရိရီရှာထာဒါဝရှိ။အဲရာလိုသွားမဖိုင်းနဲ့ဘလပံမှာနော်အတရာမတရာဒါဖတ်တတ်သွားပြီ။နောက်တစ်ခါဝါဆွေးနဲ့တွေးတဲ့အထက်ကရှိနေသောအခရာကိုလည်းပဲအပတဝံမူလာတဝံနှစ်ပိုင်း ထွက်ပေါဘာလိဖາຍရမယ်ကတ်တွာဒီကာကြီးရတောင်းပူရရှာအဲ့ဒီဝအခ္ခရာတစ်ထက်မှာရှိတည်တွေ့じゃんတောင်းပူကိုကာကြီးတပတ်ကတ်လို့အပတ်တောင်းအပတ်အနေနဲ့တမန်ထွက်ပုံမသွားဘူးပြီးမှဝါစင်းတွေပြီးမှတခါတောင်းပူဝါစင်းရရှာတွာကတ်တွာဒါလောက်ဆိုရင်အားလုံးတွေသွားပိုက်တတ်တွာပတ်တွာဝတ်တွာဖတ်တကကတ်တွာတတ်တွာပတ်တွာဝတ်တွာဆိုတွေလုပ်တယ်နောက်ကဗါလေ ဝဲကရာတဲမှာရှိနေသောအက္ခရာကိုအပဒါဝံတစ်ခုအနည်းနဲ့လေးပါလဲထွက်ပြပါ။အရင်ဒီတော့ဆိုရင်အကုံလုံးကိုတန့်ကြုံပြီးတော့ပါဠိဖတ်ဖို့ပိုင်းတွေကအစအချင်းရှောက်တစ်ခေါက်ပြောမယ်။ပါဠိစာအုပ်တွေကိုတွေ့တဲ့နေရာမှာအက္ခရာနှလုံးစမ်းတွေ့တိုင်းတွေ့တိုင်းရေဘုံရသဘောအပြင်အပေါ်ဆုံးအက္ခရာကိုအပိုင်အနေနဲ့ယူပြီးဖတ်ပါ။အဲ့ဒါကရေဘုံရသဘော။ရှင်းရှင်းအနည်းနဲ့နောက်မှာနောက်ဆုံးနံပါတ်၅နိယံက အပတ္တဝံတစ်ခုသာမဟုတ်ဘူးအပတ္တဝံကိုလည်းယူရတယ်နောက်ထပ်မူလအခရာပန်ကိုလည်းထွဲ့ရတယ်နှစ်ပန်ထွဲ့ရတာကတော့ပေးအခရာနဲ့တွဲရတဲ့အတိုင်းလည်းဆိုရင်အာထောဝါဆိုရင်ရရဲ့ရပင်ဒီလေးခု ਨੇ တွဲတာနှစ်ပန်တွဲကျန်တာကတော့တိတ်မထူတော့ဘူးသဝေထောတပတ်ကိုစာပတ်ပန်နဲ့တွဲပဝေထောနပတ်ကိုငါးပတ်ပန်နဲ့တွဲဒါဆိုပြီးသွားပြီပြီးမှသဝေထောရေချနောက်မှာအသက်ပါလို့ရှိရင်သဝေထောရေချကိုပေးအခရာတို့ပြောမှာတော့ ဝါဆိုရက်ကရာသွွဲအခုသဘောပေါက်လို့ရှိရဲ့စိတ်ထဲမှာစိုက်တတ်မှုစားအောင်အလုံး139ခုရှိတဲ့ကဘာရေးကရိုက်တာသွားဖားအဲ့မှာသွားထိုင်းဖားမတိမဖတ်တတ်ဘူးဆိုတာမရှိဘူးမလေးကျင်းလို့မတတ်တာတော့မတတ်နိုင်ဘူးနိစ္စစိတ်ကဒါပဲရှိတယ်။အဲ့ဒီလိုလောက်လို့ရှိရင်ပျက်ကြည့်တော့လုံးမှာနောက်ကဝစာလုံးတွေတဲ့အပိုက်တွေလည်းပြေကယူဆိုင်နေဘယ်တော့မှဖတ်တတ်မှာမဟုတ်တော့ဘူးအဲ့ဒါအဲ့ဒါလူပြင်းတဲ့အလုပ်ပဲနော်မနိစ္စစိတ်ကတော့ပိုကောင်းတယ်မကြက်ပါဘူးအဲဒီတော့ဆိုရင်ဦးဇင်းတို့မှ တော်တော်ပြီးသွားပါပြီဟုတ်လားတော်တော်ပြီးသွားပြီစမသတိပြารณาသုတ်ကိုဥစဉ်ะท้วมาแกไอ้นี่มามทริบรานาทုတ်ကိုจิสัมเณนาติแกไอ้นี่มามทริบรานาเตมมาปาลีကိုဥစဉ်ะผัดจิเอาลัตดาတွေ့พี่เนาะลัตดาตออ็จไอ้แท้มาตาတွေကိုอปัดอยู่เนี่ยลัตดาပဲปောသော ပမတုမေဇုတံဒါကဖတ်တတ်ပါလေရတနာနိဒနိတဟိနော်ပြီးမှအေဝံဒေတိတိနောက်မှပါလေကံ비ရာကံ비ရာမှာဗာကုံနဲ့မဆိုတော ग, ့မကိုအပတ်ထောင်လိုက်ရင်ကမတာကံဗာကုံလုံးတည်တဲ့စကားကံ비ရန်လို့ဖတ်ဘဂဝါကုရုဝါသိနာဒါကပါဠိကပြလို့ခေါ်တယ် ပါဠိမှာသုနေယလိုဝကြတဲ့မျိုး၊ကပြာလိုတမျိုး၊နှစ်မျိုးရှိတယ်။အကူကပါဠိကပြာ။ဘယ်ဆရာတို့ရေးခဲ့မှမသိဘူး။ဆရာတို့ဥပုဂ္ဂတိယကိုအနဲ့ပေးထားတာကိုကပြာကိုကပြာပန်းပါအောင်လေးပဲနိနေပါဘပြင်ထားတာဒီတွေးတယ်နော်။ဒါပါဠိပင်ညာရှိတယ်။သူ့ကိုသာမန်ရိုးရိုးဥစ္စာအမှန်နဲ့ဖတ်ကြည့်ပါ။လဒါပောသောသူမိန်စုသာရဒနာနိဒ္ဒနိုင်တဟေဧဝံတေတိကံဗီရာ ဘဂဝါက ੁਰ ဝာတိနာပါဠိကပြမှန်ရံကပြတပုတ်မှာစာလ <laughs> ုံး32လုံးပဲရှိရတယ်။၄ဘက်ရည်ရတယ်။တပိုက်မှာရှိလုံး။ရည်ကြည့်မနေနဲ့အရင်ကြာသွားလိမ့်မယ်ကိုနေရရောက်မှ희ဟုတ်လားပါဠိကပြမှန်သောပေါနေနော်ပါဠိတဘာဒမှာအခရာရှိလုံးသရှိရမယ်။ဘယ်နှဘာဒရှိရတော့၄ဘာဒကပြတပုတ်စီအခရာဘယ်နှလုံးနော်30လုံး။ဒါလောက်သောပေါပါပြီပါဠိကပြရ แล้วนะก็หาได้โตดูเปกเอกวีติฐานิตุจถามว่าเป๊ะว่า2ทับมาบ่ตะแท้ดิผิดนี่แหละหอมล่ะเอ้อจะบ่รู้ผิดมะล่ะเอกวีติฐานิตุวีตะไตก็ทราบไปนะถามว่าเป๊ะ2ทับส่วนไอ้เอกวีตะไตฐานิตุโหลไปอ่ะมั้ยหอมล่ะถามว่าเป๊ะ2ทับเฮ้ยล่ะบ่หอบดูได้เอกวีติฐานิตุโหลไปแล้วก็อรหัตติอโบกตาโกอปัตถังได้อรหัตติทุกขเภียะ နော်ဧကဝိဓိဌာနေသူအရတ္တေသူခေပိယ။နောက်ကလာပြီ။တော့ကာတုပတဝေကာတံလို့ဖတ်ရတယ်။ဒီတော့ကာတုပတဝေကာတံမှာပါဠိကမောကတဘုတ်နော်။ဥပတဝတဘုတ်နောက်ကဘာလဲ?ဂာတတဘုတ်။အဲ့ဒါပန္တိစပ်ပြီးတော့ပါပါဠိစေကံအရာဂာကြီးအခရာရဲ့အထက်မှာပါလာတော့ဂင္အခရာလာတယ်။ဒါပါဠိကရမှာစေကံအရာဆိုလို့ရှိရင် ဝေကေ고타고타နတတ္တိယပထမဆိုတဲ့ပါဠိတရာစီကံအရာစရုံးတဲ့ခရာရှိတဲ့နေရာမှာတတ္တိယခရာတွေ့ဖို့လာရ Mr. တတ္ရာစီကံရကာငေတလုံးပို့သူ့တွေ့အပန်းပူအ내ဒိပ္ပူမထွယ်ပူတကပြာပန်းနဲ့ရေးလုထစ်ပြရတာအဲ့တော့ပောကာဒုပတဝေကာတံအမနောပောကာဒုပတဝေကာတံနောက်မှတခါလာတဲ့ဝိတ္တဒိတ်ထမာဝဟံ ဝိသုဒ္ဓတိဋ္ဌမာဝဟံအဲ့ဒီထာနဲ့မကြမှာအဘွားကောမလေးတခုပြတာတယ်အဲ့ဒီကောမဟာတခြားကိုပြောတာမဟုတ်ဘူးသူတို့နှစ်ကူကတပုတ်တည်းမဟုတ်ပါဘူးတဲ့နှစ်ပုတ်ဝိသုဒ္ဓတိဋ္ဌအာဝဟံအဋ္ဌံအာဝဟံ အထံအာဝဟပါဠိစာပေမှာယုံโยသဝကြနေတဲ့စီလိုရှိရင်ဝိသုဒ္ဓတ္ထအာဝဟဟုသုံးပါဘူး။ဒီကပြဖြစ်တဲ့အတွက်ကြောင့်အာဝဟမှာအကိုဖြုတ်ပြီးမှအကိုမသက်သာလို့ပြောင်းပြန်ဒါပါဠိစည်းကမ်းရဒီလိုဆိုရင်ဒီပိုက်ကိုနံပါတ်1ခါတာဖတ်ကြည့်အောင်ဦးစနေတွေးပြီးတော့เอกဝိသတိဌာနေအရဟတ္တေသူခေပိယဘောဂတုပတဝေကတာ ဝိသ no, no, ုဒ္ဒာဒိဋ္ဌာမာဝဟံနောက်တစ်ဘာလုံးသ oh ွားမယ်ပန္ဒုကံပလပန္ဒုတာအရတိပါပြီနာမည်ကိုတတ်ချောင်းလေပန္ဒုကံပလကလည်းလွယ်ပါပြီမအတတ်ထောင်းကံပလဝိဒီမဟာကြရက္ခမချေသဝေနဝပပအတူတူပါပဲစာပတ်ပိုင်းပုံစံမျိုးနဲ့ပြထားလိုက်ဟုတ်လားပန္ဒုကံပလဝိသောဝမတဝနဟုတ်လား pada Pagadaya pagatya taru pali pada makade sarita di nung lo me na saru da da mahi ke edi namba tung pali pandu gamala we Pagadaya wa pada wana pagatya di nung lo me mahi တဘာရာမှာအခရာအလုံးဘယ်နှလုံးတော့ရှေ့လုံးလေးမာတာတကာတာစုစုပေါင်းဒီမာတိ္တိဗရဏနာပုဒ္ဒံနဲ့ပတ်သက်ပြီးတော့ရွတ်ဖို့ပူဇော်ဖို့အတွက်တိတ်တွန်နှိုးဆူထားတဲ့အုံရောဆိုင်ကာထာကပြာပင်ပုံတော့၃ပုံပါဠိကပြာကပါဠိကပြာအတိုင်းဖမ်းမှားတန်းအောင်လောက်ကောင်းတယ်ပါဠိကပြာပန်းနဲ့မဖိုက်တဲ့ဘုန်းကြီးတွေတွေ့မှာပေါ့ဘယ်လဲဘုရားတစ်ခါကြနော်ပါဠိကပါဠိကပြာပန်းနဲ့မဖိုက်တဲ့ခါကြရည်စရာဖြစ်နေတယ်အခုဥစံတော့ဖိုက်သွားတာကပါတယ်ကပြာပန်းဟုတ်လား မဟာဘုဒီတည်းမှာဖတ်တတ်တယ်ပြိတ္တပါလားပါဠိကပြတယ်ဖတ်ခိုင်းမလို့ပါမိတ်တို့ပေးမယ်အနာထောင်ကြီးဟာဆင်းဘုပြိတ္တတယ်နော်ကျဲဥစ ན་ လည်းရင်ယိုးယိုးရင်တော့ဖတ်ရအောင်ပြိမှတ်ကပြလည်းပြန်ဖတ်မယ်လတ္တာပောသောသုမင်စုတာရတနာဏိဒ္ဒနိတ္ထေဧဝံတေတိကံဘီရော Gawat guru watina, Eka wita di tanetu. Bagadu pada wega da, wita da deka mawahan. Pada kamala wita wa, pada wana bagadaya. Sarinda di nulmina. ສະດຸດາຕາປະນາມະເຫິຕາ ག་ ນີ້ເດີ້ອ້າຍອັນເລີກະຈ້າປານເພດເດີ້ມາຍောက်ໄດ້ບໍ່ໂຍຍໂຍເບາະຕັງແຈກະຈ້າປານນະຝັດແມ່ສຸຍຍັງກະວ່າຝັດຈີບາແມ່ບໍ່ຮູ້ລະບໍ່ນໍດັ່ງນັ້ນລູເດທະຊັ້ນສົນລູຝັດລູໄປຍາມຫນໍပါဠိມາປິນສະນະພຸດທິເສບາສອນຊີ້ແຕອິດທິລັນດນິນສັດຕິການະຕະກະລົງນະກິດໂຕຍີມຸດເດສາບາເຫຼະດາຕາປິນສະນະພຸດທິ ဖုန်းကြီးနေပါတဲ့ခါမှာတတိထာအနေနဲ့နော်မင်းကဆရာကြီးတို့ဖတ်တော့တဲ့ခါကျပြည်စနာဗုဒ္ဓစေဘတကဲ့ကိုညီတဲ့တိတ်တိလာဒဏိဒနော်ထံကတိုင်းလေကြားတယ်။အဲ့ဒီလိုပြည်စနာဗုဒ္ဓိနားမနေတဲ့ဖုန်းကြီးဖတ်တဲ့ခါကျပါးတယ်နော်။နောချီရထေမလိုက်တော့သလိုပါဠိနဲ့နားထောင်ရတာတမျိုးကြီးနော်။ပြည်စနာဗုဒ္ဓစေဘနဲ့အရှင်ပြအကုန်လုံးဖတ်တတ်လာလို့အခွင့်အရေးရှိတယ်။ဖတ်တဲ့အောင်လို့စူးစမ်းရတာ။ပြီးမပြီးတော့မသိဘူး။ပမာစားကတော့မတူတော့ပြီးအောင်စူးစမ်းနေရတယ်။ဟာလာ တမေချေညွချေပါလတ္တာပေါ်သောသူမေစုတံရတနာနိဒ္ဓနိုင်တဟေအင်းဝံတိသေးတိကံပီရံဘဂဝါကုရုဝါသီနံဧကဝိသတိဌာနေသူအရဟတေသူခေပိယပောကတုပတောဝေကာတံဝိသုဒ္ဓတအိဋ္ဌာမာဝဟံပန္တုကံမလာဝေသောဝသတ္တဝနံဘဂဗယံ စရိတာတိနုလောမေနာသုဒါတံပနာမေပါဠိကားရောရောပဲဒီတဲ့အမှန်ကောင်းနာတော်ရှဲတို့ဂျာနေငါဆရာတို့ပန့်ပြီးရွက်ခိုင်းပြစ္စနာဘုဒ္ဓစေဘာနဲ့တော့မညီဘူးဒါပဲကောင်းတယ်သူကဟောတော့မင်းဘာပန်နေဖိုက်တာပေါ့ဟုတ်လားဥစဉ်တို့အဲ့လိုမရဘူးပြီးတော့ဒီဃာရာကမာတိ္တိပရဏာသုတ်တန်နဲ့ပတ်သက်ပြီးတော့အမှွန်တကားတာရေးတယ်ဆရာတို့ဘုက္ခာနေပြီးတော့ဒီဃာရာကအနေပေါ်လံပြန်ထားတယ် ဒီအရင်မှာတလုံးစီဥဆိုင်ပြောပါမယ်။ပါဠိကပြဆိုတာမြန်မာစကားလုံးတိုက်ရိုက်ပြန်လို့အသံတက်ပြန်တော့လောမရဘူး။ဒီမှာပောသဆိုရဲလက်တာပေါ်သောမှာပေါ်သောဆိုတာကဥ္ဇာရှင်ပုံကူတရားကိုပြောတာ။ဥ္ဇာရှင်ကိုပါဠိမှာပေါ်သောဥ္ဇာရှင်ယောက်ျားလို့ခေါ်တာ။သူမိန်သုဒါတာကရွှေရေအတိပိနေတဲ့တိတ္တတလုံးလို့ပြောတာ။ယရနာနိကယရနာခေါ်နဘာယရနာနိဒါကိုယရနာနိအိတ္တာလို့ပြောတာ။ဒီမှာနိဒဟသပါတယ်။သုံးမိသိသိထားတာ။ လိုက်တာကယာတာဒီတော့ဥစ္စာရှင်ပုံကိုတရားဟာရွှေတိပိသာယရနာတိတ်တာခြင်းမှာယရနာ6ဘက်ကိုသုံးပြီးသိမ့်သိထားသလိုပဲတဲ့ဒီလိုဒိဋ္ဌိကနောက်တကအေဝံဒေတိရီကံဗီရာဘဂဝါကုရုဝါသီနာမြတ်စွာဘုရားဟာဘောဝါစရာတသိပါတယ်နော်မြတ်စွာဘုရားဟာလေကုရုဝါသီနာကုရုတန်ပါဖြစ်ကြတဲ့ပရိသတ်4ပါးကို ကံ비ရအမတန်နဲ့နှက်ပါရတဲ့ဆိုတဲ့မဟာသီဗ္ဗရဏာသုတ်တိုင်ကိုတိတိကျကျပါလဲဟောတယ်ကံ비ရနဲ့နေနေတယ်ဆိုတဲ့ညပါဠိကလည်းနေနေတယ်ယင်းပါဠိရဲ့အနေကလည်းနေနေတယ်သေတနာကလည်းနေနေတယ်ပြီးမှပါလဲပฏิဝေဒာဆိုတဲ့အနေကလည်းနေနေတယ်အဲ့တော့ပါဠိနေနေခြင်းအနေအိမ်နေနေခြင်းသေတနာဤနေနေခြင်းနောက်တစ်ခုပါနေနေတာတော့ အတိညာเนาะပฏิဝေဒာစတအတိညာအတိညာရှင်နေရှင် ਨੇ နေရှင်၄ပါး ਨੇ ပြည့်စုံတဲ့เจตနာကိုပါဠိမှာပါเนาะ간비라간비라เจตနာလို့ခေါ်တယ်တာမန်ရိုးရိုးเจตနာမဟုတ်ဘူးတဲ့နောက်တကเอกวิทิริถาเนသူอรายติทุกขวิยาဘုရားရှင်ဟောတော်မူတဲ့มาตริปรารณသုတ်တံကိုဟောတဲ့အခါမှာเอกวิทิถาเนသူအပိုင်းဘယ်နှပိုင်းနော်20နဲ့တစ်ပိုင်းเอกสတာတေวิทิริสတာ20ဆိုတော့မตริปรารณသုတ်တံကိုဟောတဲ့နေရာမှာဘုရားရှင်ကအပိုင်းဘယ်နှပိုင်းခွေးပြီးဟောတာเนาะ ၂၀နဲ့တပိုင်းခွေပြီးတော့ဟောတတ်ပါတယ်တော့ဥမ္မာကာယ ानु ဘသနာသတိပ္ပဏဆိုရင်အားလုံးပြောတော့စေးလေးဘိုင်းဟောထားတယ်နော်ကာယ ानु ဘသနာသတိပ္ပဏစေးလေးဘိုင်းနောက်ဝေဒနာနှုဘသနာသတိပ္ပဏတပိုင်း၄နဲ့ပြီးတယ်စိတ်တာနှုဘသနာသတိပ္ပဏတပိုင်းပြီးတယ်တမဏနှုဘသနာသတိပ္ပဏက၅ဘိုင်းခွေပြီးတော့ဟောတယ်စုစုပေါင်းမသတိပ္ပဏနာတုတ်တန်ကိုဘုရားရှင်အစိုက်စိုက်ဟောတဲ့နေရာမှာအခန်းဘယ်လောက်ပါတော့20နဲ့တခန့်ပါတယ်အဲ့ဒါပါဠိကိုဧကဝိသီထားနေသုလောကပြားသေးမှာစိုက်ထားတာနော်ဘုရားသေးမှာနောက်အာရတေတဲ့ အရိဒ္ဒဆရာကအရတ္တဖို့ကိုပြောတာနော်အရတ္တဖို့ကတော့သိပါတယ်။တဏ္ညာတိတိတာပြောတာ။တကယ်အရတ္တဖို့ရအောင်ရပြီသားဆိုလို့ရဟန္တာဖြစ်တော်မှာပေါ့နော်။အဲ့တော့အရိဒ္ဒအရတ္တဖို့ထင်းစိုက်ခြင်းမှာဧကဝိသတိဌာနေသူအပိုင်း၂၀ပိုင်းခွဲပြီးတော့မြတ်စွာဘုရားကဒီထင်းမှာအရတ္တဖို့ထင်းမှာကမ္မဋ္ဌာန်းတွေကိုဟောသွရားတယ်။ဘာကမ္မဋ္ဌာန်းတွေတော့အာနာပါနသတိပါဝနာစသဖြင့်ကမ္မဋ္ဌာန်းတွေနော်။အဲ့ဒီအာနာပါနသတိပါဝနာစသဖြင့်ကမ္မဋ္ဌာန်းတွေကမ္မဋ္ဌာန်းသုခပဲဘာဝနာညာဣတိရဖြစ်ရဖြစ်တော့ ကမ္မထန်ကိုဒီညာပဘာလိုခေါ်တာတမ္မဌာနအာနာပါနသတိအရှိသောကမ္မထန်ဒီကောအရတ္တဘုထဲမှာခြေပြီးတော့သူခေပြည့်ကောင်းစွာခြေသွင်းပြီးတော့မြက်စွာပြေဟောခဲ့ပါတယ်တဲ့။ပါအတွက်ဟောတာလဲဒီမှာသတိပဋ္ဌာန်ပုဒ်ထဲမှာပါတယ်။လမ်းဆိုင်တိုင်းတကယ်ရှင်းချင်ကြွကအထုပ်တဲ့ပုံစံတွေကပောကတုပတ္တဝကတာပောကဆိုရယ်ပါလဲ။စိုးရင်ဘူးဆိုခြင်းစတဲ့ပောကမိကိုညီစေဖို့ပေးဖြောက်ဖို့ဥပဒဝဥပဒဝစတာပါလဲ။စိတ် ဆိုင်ခ ash, uh, ျင်းကိ now, wa, ုဆိ ale, ုင်ရရှင်နေ ima, ာ်နှလု oy, ံးမตายาရှင်စရ eh, ှ ango, ိတဲ့အဲ့ဒီဥပ္ပတ္တဝအမျိုးစုံကလေးပဲပေးပြောင်းပြည့်စည်ဖို့အတွဲခရရှင်ကဒီမာတိဖနာသုတ်တားဟောတယ်။နဝိသောတာဒိဋ္ဌာမာဟောဝိသောတာစံကြည်တာကိလေသာအငြိချင်းမာလေစံကြည်ဖို့အတွဲအာဓိကတည်းဒီမှာအစနဲ့သုံးတာကိလေသာငြိချင်းမာစံကြည်ဖို့ဩဃညီးဖို့ပြိတိဝညီးဖို့မက်ဖို့ကိုမြင်မအဲမဉဏ်ကိုရရှိဖို့နိဗ္ဗာန်ကိုမြင်မှောက်ပြဖို့အတွဲ ဝိဒူရဒိဋ္ဌာမဟောဒီမှာအကျိုး၃ပါး ਨੇ သူကပြတယ်အကျိုး၃ပါးစတာကကိလေသာကြီးကြီးစင်ကြေဖို့နေကအရိယဘက်ကိုရာဖို့တာလူကပါလဲနှိပ်ပံကိုမြဲမောက်ပြုဖို့ဒီအကျိုး၃ပါးကိုလေဧကံမော ක්ෂ ဆောင်တတ်ပါတယ်တဲ့နောက်တခါဥပမာ ਨੇ ပြထားတယ်ပန္တုကံဗလာဝိသောဝပတ္တဝန္နာပဂတရာဒါကတော့မာတ္တိဗန္နနာတုတ်တံဟောတဲ့နေရာဌာနက ကာမပ္ပတ္တံမာနေကုံစတဒီကနဲ့နယုတေလီကိုခေါ်တာနော်နယုတေလီနာမှာအဲ့ဒီကုရူဟောတုံကတော့ဗုဒ္ဓစာပြီတယ်မှာကုရူတိုင်လို့ခေါ်တယ်။အဲ့ဒီကုရူတိုင်ကာမပ္ပတ္တံမာနေကုံဆိုတာကဒီကနေ့နယုတေလီမျိုးတို့မှာယက်ကွတ်ဆိုစတတန်นครယက်ကွတ်စတာရှိတယ်နော်ဒီထဲမှာရောက်တွေ့ပုဂ္ဂိုလ်တွေပါကြလိမ့်မယ်။အဲ့ဒီနယုတေလီမျိုးစတတန်นครယက်ကွတ်ပန်းချံအင်းလေးဒီမှာလှုပ်ထားတယ်မြတ်စွာဘုရားတတိပဏဟိုခဲ့တဲ့နေရာကြောက်တွန့်တောင်းကြီးပဲရှိတယ်။လူများများတော့တဲ့လို့မရပါဘူးနော်။အဲ့ဒီနေရာဌာနမှာ ညာပရိသတ်3000ဟောခေတည်းကျန်တဲ့ပရိသတ်တွေလေးပါတယ်ဗောအဲ့ဒါဒီအလုံးမှာဘုရားရှင်ဟောထားတဲ့အပိုင်းကိုဥပမာပြရပန္ဒုကံဗလာဝိသောဘဂာတယံတဲ့ပန္ဒုကံဗလာဆိုတဲ့ရှင်သေးတာနော်အဲပန္ဒုကံဗလာဝိသဝိသသာဂုံတိဗောနော်အဲ့ဒီပန္ဒုကံဗလာအခြေတွေရောင်းဝင်နေတဲ့ဂုံတိတရားဟာတဲ့အဲ့ဒီပန္ဒုကံဗလာအခြေရက်ကောင်းမြတ်ပုံကိုဒီဟာကဘေကဖြစ်ပူလာတယ်ဘယ်လိုဖြစ်ပူလာတယ်တမိုင်းကြောင့်တကွာဂုံဘုတ်ကို ကိုယ်တော့ပြည့်တယ်လို့ပါပဲတဲ့ပတဝန္နာပကတိယပတ္တစာနံပါတ်9ဝန္နာစကုံကျေစုပတ္တဝန္နာစတာတခြားကိုပြောတာမဟုတ်ဘာတိပရာဏပုတ်တံတရားရေသနာကိုအတိ आ आ ုင်တကယ်ရှင်းချင်ချင်အားထုတ်တဲ့ပုဂ္ဂိုလ်ရဲ့ပန္ဒာမှာတေကိတ္တသာစဉ္ချေရှင်းကျိုနှေသောကဉ္ဈေရှင်း၃ပြေဒဝာမိရှင်း၄ဒုက္ခ၅ဒေါမနတာဉ္ညေ၆ကအရိယာမဲ့ကိုရတယ်ခွန်ကဘာလဲ नैभं ကိုမြန်မာပြူတယ်အဲ့ဒါတွေကိုပတ္တဝန္တပကတိယံလို့ခေါ်တာเนาะအဲ့ဒီအကျိုး5ပေါက်ဂုံပုတ်ကိုပကတိယံထုတ်ပြပြီးမှာမြတ်စွာဘုရားကဒီတိုင်းဟောတယ်တခြားတခြားပုတ်တန်ခေါ်တဲ့အခါမှာအကျိုးတရားကိုမဟောဘူးမာတိကရဏာသုတ်တန်ဟောတဲ့အခါမဟောမီကိုပဲမာတိကရဏာသုတ်တန်ငါဟောမယ်ဒီအကျိုးတရားတွေကိုအေကံမုစ္စာပေးပါတယ်ဆိုပြီးတော့အကျိုးကိုယင်ဖော်ပြပြီးတော့သူဟောတဲ့သုတ်တန်တခုဖြစ်ပါတယ်ဆိုတာကိုပါဠိမှာပတ္တဝန္တပကတိယံကပြားနဲ့ဒီတိုင်းစီသွားတာပါ ဥဇငါမသတိပနာသုံးတယ်ရှင်းတယ်ဆိုတော့တပည့်စီရှင်းရမှာပေါ့နောက်ပိုင်းမကြပါဘူးကြပြဖြိတ်လို့ရှင်းနေရတာနောက်ပိုင်းမှာကြပြားလည်းမပါတော့ဘူးနော်နောက်တခါစရိဒ္ဓာရိနုလောမေနာကမဏအနေနဲ့ပြီးတဲ့အခါမှာမြတ်စွာဘုရားအမှတ်တမဲ့မပြပါဘူးတဲ့ဒီယဟ3000နဲ့အထုနဲ့လျော်ပါတော့ကမထံကိုသွားပြီးသွားတဲ့နေရာမှာသူ့စရိဒ္ဓနဲ့သူပံ့နေရလျော်ပါတော့ပฏิပန်းဟောရတာပฏิပန်း၄ပါးထဲမှာကာယနှုပသနာတတိပန်းဝေရဏနှုပသနာတတိပန်း စိတ်တ ानु ဘန္ဒန um, uh, ာတတိပ္ပဏဓမ္မ ानु ဘန္ဒနာတတိပ္ပဏအဲ့ဒီတတိပ္ပဏလေးပါးထဲမှာအတဲ့လျောဆုံးသောစရိုက်နဲ့တွေ့ရမယ်ဆိုလို့ရှိရင်တဲ့ရာဂစရိုက်အာနေတဲ့ရာဂစိတ္တမန္တာပုဂ္ဂိုလ်တို့အတွက်ကာယ ानु ဘန္ဒနာတတိပ္ပဏပွားများခြင်းသည်အကောင်းဆုံးတာပြောရာဂစရိုက် బల ဝဖြစ်တဲ့တိုက်ခပုဂ္ဂိုလ်တို့အတွက်ကြားတဲ့အခါမှာတော့ကာယဝေရဏ ानु ဘန္ဒနာတတိပ္ပဏသည်သူတို့အတွက်အတဲ့တော်ဆုံးအများရောက်ပါဆုံးဒါပြောတာ နတ္တကဒိဋ္ဌိစရိဋ္ဌမန္တပုဂ္ဂိုလ်အွဲဆိုလို့ရှိရင်စိတ်တ ानु ပါဒနာဝေါမျာခြင်းသည်အတ္တတုံဆုံးလျှောက်ပတ်ဆုံးဒိဋ္ဌိစရိဋ္ဌတိက္ခပုဂ္ဂိုလ်အွဲဆိုလို့ရှိရင်တော့ဓမ္မာနုပါဒနာတတိပ္ပဏီသူ့အွဲပဲအတ္တတုံဆုံးလျှောက်ပတ်ဆုံးတကယ်ကတတိပ္ပဏီ၄ပါးကအလုံးပုဂ္ဂိုလ်တွေလျှောက်ပတ်တယ်ဒါမှမယ့်အတ္တတုံဆုံးကိုဘုရားရှင်ကခွဲပြတဲ့အခါမှာရာဂစရိဋ္ဌမန္တပုဂ္ဂိုလ်အလျောတဲ့ကာယ ानु ပါဒနာတတိပ္ပဏီရာဂစရိဋ္ဌတိက္ခပုဂ္ဂိုလ်အလျောသော ဝေရဏ అను ဘာဝနာတတိပ္ပရာဒိဋ္ဌိစရိဏမန္တပုဂ္ဂောအာလျောသောစိတ်တ అను ဘာဝနာတတိပ္ပရာဒိဋ္ဌိစရိဒိဋ္ဌိစရိဏဘလဝတိုက်ခပုဂ္ဂောအာလျောသောဘာတမာ అను ဘာဝနာတတိပ္ပရာအဲ့ဒီတတိပ္ပရာ၄ပါးကိုသတုဒါစတာပါလေ၄ပါးပြောတာနော်၄ပါးအပြားအဖြစ်မြတ်စွာဘုရားအစိတ်အသေးစိတ်ခွဲခြားဟောခဲ့ပါတယ်နာမဟိတန်းအဲ့ဒီအသေးစိတ်ဟောထားခဲ့တဲ့ နိဗ္ဗာန်သို့ရောက်ဖို့တည်းကြောင့်ဒီသာလန်းကိုညွှန်ပြထားတဲ့မာတ္တိတိဗ ራ ဏနာတုတ်တံကိုဟေးပြိတ္တာပေါင်းဆွေလိုမျိုးတို့မြန်မာတို့ဒီဗနာမဘာလဲရွဖတ်တဲ့ရစိကြဆိုးဒါကိုအုံရောဆိုင်ကိုကပြာနဲ့ဒီတိုင်းလှုပ်ထားတဲ့အဲ့ဒီကပြာစာဘိုက်ကိုဥစဉ်ကပူဇော်ပေးပါမယ်ပူဇော်ပေးပါမယ်ဆိုရင်ဗနာမရွဖတ်တဲ့ရစိကြပါကုံစိုးဆိုဥစဉ်တို့ဖေကစာရွတ်မှာတော့ ဧဝံမေသူတံငါစာပြီးတော့ရွယ်ပါလို့မရဘူးလားနော်ရတယ်ဒါပေမဲ့ဖခင်ဟောတာဧဝံမေသူတံငါစာဟောတာမဟုတ်ဘူးနော်ဒါကရှင်အာနန္ဒာကပထမသင်္ကရတေနုကဒီတော့ဥစဉ်တော်ပရိသတ်ကဒီကပြသုံးဘုတ်ကိုဥစဉ်ကပါဠိလိုဖတ်မြေပြီးမှမြန်မာကပြမြန်မာအနဲ့နဲ့တွေးပြီးတော့ပြုဆိုမယ်ပြီးမှဘဏမတ်ရွယ်ပေါ်တရဇင်ကြပါကုန်စို့ဆိုပြီးဥစဉ်တော်ပရိသတ်ကဒီကစာမှာတော့ဧဝံမေသူတံငါစာပြီးတော့ဖတ်မြေဘေဒီဖတ်ရကောင်းမှာတော့သတိပြန်လေးပါဆိုတော့ဟောဘက်ကဆိုင်မြနာနဲ့မှာပါနော် ကျွဲ့လာပါဠိကိုပိုက်မယ်မြန်မာကိုဖတ်ဘူးအေဝံမေသူတံကစာပြီးလို့ရင်ချေနော်ပထမနံပါတ်တည်းမှာအေဝံမေသူတံဧကသမယံဘဂဝါကုရုသူဝိရတိကာမတ္တတ္တမနာမကုရုဏာនិငကမောကျွဲ့မလားအဲပြီမှတတရာကိုဘဂဝါပိကုအမန္တေတိပိကဝေါတိပတ္တံတေတိတေပိကုဘဂဝါတို့ပိစ္ဆသတ်တုံဘဂဝါဣဒဓဝောစာဒါကရှင်အာနန္ဒာကရှင်မကတ္တဘကိုပထမပင်ဃာနာတင်တဲ့အချိန်မှာလျှောက်ထားတဲ့စာဘိတ်ကို တတိရေးထားတာမာတ္တိပရဏဘုရားဟောစစ်စစ်မဟုတ်သေးဘူးတကယ်ဘုရားဟောစစ်စစ်ကနံပါတ်2စာမျက်နှာဥဒေသဘုရားရှင်ကမာတ္တိပရဏသုတ်တန်ကိုအကျဉ်းအကျဉ်းနှမျိုးဟောသားတယ်အကျဉ်းကိုဗာနဲ့ပါဠိလိုပြောလို့ခေါတော့ဥဒေသအကျေကိုနေဒေသအဲအကျဉ်းကိုဟောတဲ့နေရာမှာကြည့်ပါပါဠိကိုဧကယနောဦးဇန်တဲ့အတူဖတ်ကြအောင်ဧကယနောအယံပိုက်ကဝေမေကော padana widodiya oga pridewana pamadagamaya dukkha domana thana adagamaya nyayata adigamaya nibbana ta taisi kiriyaya yadi sadaro tadi padana mapi dewu ama nyama tapai jo lai pali ကတမေသဒါရဒွေနအဲဒီပါဠိတန်အောင်ဖတ်ရအောင်ကတမေသဒါရောဣဒဗိုက်ခဝေဗိက္ခုကာရေကာယ ानु ပါတိဝိဟာရတိအာတာပိသံပဇာနောပတိမာဝိနေယလောကေအဘိဇာဒောမနတံ Werna tu, werna nubadi, wiaradi, adabi, nama zano, winaya, nonge, abeza, domanata, side, side nubadi, adabi, ပိဿာတောမနတာဓမေသူတမာနုပတိဝိဟာရတိအာသီသံသောသတိမဝိရိယတောတိပိဿာတောမနတံအဲနောက်မှပါလေဥဒေသောနေတိတောမာတရိပရာနာပုတ်တံကိုအကျင့်နာလေရယုံတဲ့ယ ahanan ဖြစ်သွားတဲ့ပုံကိုယ်တည်းလေအဲဒီမှာပါတယ် ဥစဉ်ရဲ့ပြိတ္တအဲ့ဒီတော့အကျင့်ဟောယုံတဲ့ရပါမလားရသောတဲ့ပုဂ္ဂိုလ်ကတဆူသောဘုရားသာသနာမှာမာမာတိပရဏာသုတ်တံသင်္ခန်းတက်ခင်းကြသောပုဂ္ဂိုလ်တွေကအဲ့ဒီမာတိပရဏာသုတ်တံကိုဒီဘုရားသာသနာမှာအုပ်ဒေသာနားလဲယုံတဲ့သူတို့ရမ်းနေဖြစ်တော့ကြမှာဘို့ဒါပဲရှိတာအခုလေဥစဉ်ရဲ့ပြိတ္တတွေနောက်ဘုရားသာသနာကြီးမသွွားပါဘူးဟောလားဒီဘုရားမှာတည်းမှာပဲဟောဖြစ်မှာပါသိချပါတယ်ဟောရှိအောင်ကြည့်အဲ့တော့ဥစဉ်ဒီမှာပြောရှင်းတာက ပါဠိကပြသုံးပုဒ်ဒီမာသတိပဏ္ဍာန်သုတ်တံအကျိုးကုံဒီကိုပေါ်ထုတ်ပြီးတော့နော်အပွင့်ကာထာအနေနဲ့မာသတိပဏ္ဍာန်သုတ်တံကိုရွက်ရှင်နေလာအောင်မာသတိပဏ္ဍာန်အတိတ်ပြေကိုသိရင်လာအောင်ကျိုးစားအားထုတ်ပြီးတော့သိတဲ့အတိုင်းတကယ်ကြံ့ကြံ့ကျုပ်ကိုအားထုတ်နိုင်ဖို့အတွက်တိုက်တွန်းထားတဲ့ကာထာတွေဖြစ်ပါတယ်အဲ့ဒီပါဠိကပြသုံးပုဒ်ကိုဥစဉ်ကမြန်မာစကားလုံးနဲ့ပါတွဲပြီးတော့ရှင်းပြဝယ်ဖြစ်အောင်ပူဇော်မယ်ဥစဉ်ကပဏာမပါလား ปีเปลี่ยนแปลงด้วยปอตระเสริจจาบากงซงลูกตึกต่วนเลยทีนั้นตะไยเนี่ยอุเซนปาริธาเบิกาซามาတော့เอวံเมตุตังก็ซาပြီးတော့အပန်လိုင်းခဲมาပါတော့အောင်เนาะဒီဘုံကြီးလည်းအသက်ကြီးလာပြီတော့လည်းဒီလိုဘယ်မှခံဘုရားရှင်มาပူဇာနိုင်ပါအဲ့တော့ပါဠိกပြာပါဠိกပြာအနေနဲ့အာလုံးလိုက်မစွန်းတဲ့တော့ဥစဉ်ပဲတပါးดิပါဠိกပြာသုံးဘောကိုဖတ်မယ်ဤမှာမြန်မာ दै ့ပြီပေါ်လွှင်အောင်ပြောသွားမယ်เนาะ Lantai mula, sumen sukan, rana nida nida he He wan de de di gambiran, bagawa guru wadina He kak wita di tanidu, arah de duke piya So kandu bantuan kata, wito da de tamawah Pandu kamala, wito wapata wana bagadaya သရိတာတိနှုံတော်မေနာသုဒါတံပနမဟေအဲနေအောင်အနေပြောင်းပါအနေပြောင်းပါနော်ဟွန်းပါရဏဥ္ဇာရှိသောပောသောဥ္ဇာရှင်သည်သူမိန်စုသန်းရွှေတီဤသာရရနာတိတ်တာကိုလိုက်တော့ရရွေဣဒအိမသည်သူမဲစုသိအဲ့ဒီရွှေတီဤသာရရနာတိတ်တာ၌ရရနာဏိပိုင်းဆိုင်ထားတဲ့ရရနာမျိုးမှန်သမ ्या တို့ကို နိုင်တဲ့နိုင်တဲ့ဟေရတာကောင်းစွာသိတွင်သူမိသိမ့်စိလေရာတကယ်တော့အေဝမေဝအေဝန္တတာပမာဒယုထုတ်ဒူဇာလေယဗာရဏပောသပရိသောဥစ္စာရှင်နေတူသောဘုရားဘုံတို့တကက်ပြရှင်သည်သူမိန်စုသပိသရွေတိပြိဒယရနာဒိဋ္ဌာနေတူသောကုရဝာသီနကုရုတိုင်းသောလေးပါဒပရိသဘံကိုလိုက်တော်မောရှမတ်ွေရရှိတော်မူ၍ပန္ဒုကံပလာဝိတောပန္ဒုကံပလာကုလေကြီးသည်ဝါနံကံပလာဤဖြစ်ရာဖြစ်သော အမျိုးဇာတိစသောဂုံရောကိုပဂါတယံပဂါတယံမိကဝါကောင်းစွာမသွေပြလေပြီတကယ်တော့ပတ္တဝနာပတ္တနာဝိတ္တရိယအသရှိသောခေါဏပါဒအကျိုးကုံကိုပဂါတယံပဂါတယံတော့ကောင်းစွာမသွေသင်ချပြတော်မူလျက်ဧကဝိတ္တိဌာနေသူအာနာပါနပပ္ပစသော21ပါးသောအရာဌာနတို့၌ကာမတ္တနာဘာဝနာကံဟိဖြစ်ရာဖြစ်သောအာနာပါနစသောကမ္မထံကိုအရတေအရတဘော၌သူကြပြာကောင်းစွာထိတွင်၍ ဘ uhh <earth> ောက <zus> တ <sh> ုပတဝေကာတ <sh arp y> ံဆိုရင်ချင်းငိုးကျွမြည်တမ်းချင်းကို ئ ဤဆင်းရဲချင်းစိတ်ဤဆင်းရဲချင်းစိတ်နှလုံးမသာယာချင်းဟူသောလေပါသောဥပါဒဝကိုပေပြောင်ပြက်စီပေတတ်သောဝိသုန်နာဋိတမာဝဟံကိမြေသားတို့မှဆင်ခြင်းရှင့်အရိယာမေညာကိုရရှိနေဗံကိုမျက်မှောက်ပြုခြင်းဟူသောအကျိုးသုံးပါးကိုလည်းကောင်းစွာမသိဆောင်းခြင်းပေတတ်သောဂိုင်းပီရံပါဠိဤနေနေချင်းနေနေချင်း เวทนาอิเนเนชิญไตญายเนเนชิญหుသောเลบะသောเนเนชิญตุเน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 เวทะသောรัตนะตริตันยตนะ6ပါเนตุลาသောยันตริปะราณาทุตตันอเจมะตริปะรันสุเรทุตตันเจตนาเตยะโรโกนิทานะวะทีนาวินญะริตีตันนะเวโตมีตินเสติอีสวันอะเพนสฤฏฐารินุโลเมนะตันนาสฤฏฐะมัยนะปะโกหาลโยသောกายานุมานตะนะตริปะรัน Dana Sri Da Teka Pogo Leo Tawirana Nung Batana Tri Bada Dedi Sri Da Manda Pogo Leo Tho Saita Nung Batana Tri Bada Dedi Sri Da Teka Leo Tho Dama Nung Batana Tri Bada Hudo Tri Bada Leva Tuba Tuka Nesa Ada Huswa Tho Wai Mana Da ဩဃလေးပါယောဂါလေးပါအာသဝလေးပါကန္တာလေးပါဥပါဒန်လေးပါအဂတိလေးပါတို့ကိုပေးခြင်းအာတေယောစွာသရုဒာကာယ ानु ပသနာဆိုင်သောလေးပါးတာပြဖြင့်ဒေသိတိကောင်းစွာမသွေဟောကြားတော်မူခဲ့လေပြီတန်တိပရဏာသုတ်တန်ဓိုမာတိပရဏသုတ်တန်ဆိုတဲ့တရားရေသနာကိုဟေမာတိပရဏာသုတ်တန်ပင်တည်းရောက်လာကြကုန်သောသူတော်ကောင်းပေါင်းတို့ မယံအကျွန်ုပ်တို့သည်ပရာမ္မဘီပြင်ပြတ်တော်ရပ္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 ပ Tadra ko bagawa, paygu amade ti bagawadi, pada de ti de paygu bagawa do pesa toto, bagawa ida dewasa, ega yano ayam bagawe mego. ပတ္တနံဝိတောတိယာโลกပရိဒေဝานံပမတေကမာယဒုက္ခသောမနသနာအဋ္ဌင်္ဂမာယညာယပအဋိကမာယနိဗ္ဗာနပပိဿိကိရိယာယယတိတံသတ္တရောတတိပရနာ ကာတမေသတ္တရောဣဒဗိုက်ဃဝေဗိုက်ခုကာယေကာယ ानु ပတိဝိဟာရတိအာတပိသမ္ပဇာနောပတိမာဝိနေယလောကေအဘိစ္စဒေါမနတံဝေရဏသူဝေရဏ ानु ပတိဝိဟာရတိ အတာပိသမ္ပဇာနောပတိမဝိနေယေလောကေအဘိဇာဒောမနတံစိတ်တေစိတ်တ ानु ပါတိဝိဟာရတိအတာပိသမ္ပဇာနောပတိမဝိနေယေလောကေအဘိဇာဒောမနတံတို့ဒီအောက်ဆဲမဖိုက်ပါနဲ့ဥဒေသွန်းနေကြီးတော့ပြီးလားတမေသူပြီးသွားပြီလား စေပဓမ္မေသူဓမ္မာနုပတိဝိ하라တိအတဘိသံပဇာနောပတိမာဝိနေယလောက <laughs> ေအဘိဇာဒမ္မနတာဟုတ်တယ်တော့နေရှိတော့မစုံနဲ့အရသာပြက်သွားလိမ့်မယ်ဖယောင်းဟုတ်တဲ့ထက်မှလည်းမပါဘူးသိအောင်လို့အကျင့်ဟောတာဒီလောက်မှပြီးသွားပါပြီလို့ပြောတာနော် တကယ်ကမာတိတိဗ ራ နာသုတ်တန်ရှင်းလင်းလို့ဆိုပြီးတော့မကျက်ဖြစ်ရင်လည်းပဲဒီဥဒေသာပါဠိတော်ရအောင်ကျက်တာပထံပစ္စည်းရနေတဲ့တာမရတဲ့ပုံကုတ်တရားနဲ့ပထံပစ္စည်းရတဲ့တာလို့ခေါ်တဲ့ဗာလဲ24ပစ္စည်းကတော့ရအောင်လောက်ထားမယ်ဒါတွေကိုအမြင့်တန်ဖရသစုပွင့်မှသားလင်းသိခွင့်ရတော့တရားဒေသနာကိုနှုတ်ပြမှာအကျဉ်းင်းလေးပဲတင်ထားတယ်ဒါအကျဉ်းင်းလေးပဲတင်ထားတဲ့ထားဒီပါမီတ္တခဏ်မျိုးစစ်ပါတဲ့ပုံကူတွေကတကယ် မိမိရဲ့ဝါဒနာစရိုက်မြတ်တန်တန်လျောက်ပါသောကမထံကိုပေးတဲ့ဆရာသမားနဲ့တွေ့တဲ့အခါကိုကလည်းတည်ယံတည်တန်နဲ့ကမ္မစာဉာဏ်ပညာပါရှိလာတဲ့ပုဂ္ဂိုလ်ဆိုရင်လွယ်လေကူကူနဲ့ဒါទីသွားနိုင်တယ်เนาะဒါကြောင့်ဒီအနေဆုံးမင်္ဂလာမသတိပ္ပဏာတော့တောက်တာကြက်နိုင်ရင်တော့ဘာမှမခက်ပါဘူးねလွယ်ပါတယ်နောက်ပိုင်းမှာအထာမတိတာဒီအတိုင်းကြက်ရတော့ခက်တယ်เนาะအထာတိသွားရင်ကြက်ပုံကျင်းတယ်အမှန်တမ်းမှလွယ်တယ်ပါတိထာတိသွားလို့ရှိရဲအဲ့တော့အခုဒီပါဠိတွေကိုဥဆိုင်ကိုတစ်ခုစီအကုန်လုံးရှင်းပြီးပြန်ကြည့်ရအောင်တစ်ပိတ်စီเนาะ A1 မြေ ပြီးတော့ကြည့်လိုက်အေဝံမေတုတန်ဆိုတဲ့သကလုံးကဘုရားပြနိမစန္ဒာကသကလုံးတော့အသက်80မသက်ခရိုင်တရား50ရှေးကုကစုံလာပြီနေပြန်ုံတယ်ပြီးမှဘုရားနဲ့ပြနိမစံပြီးတော့ကစုံပြီးတော့နေုံဝါဆိုဝါခေါင်ဝါခေါင်လာပြီးကြုံ6ရက်နေမှာပါလို့တော့ရာရုပ်ပြန်มาပထမသင်္ကာတာတင်တယ်ပထမသင်္ကာတာတင်တော့ဝီနည်းနဲ့ပတ်သက်ပြီးတော့ ရှင်မဂတ်တပမေရှင်ဥပါလိဖြေတယ်ပုတ္တန်နဲ့အပိဓမာကြတော့ရှင်မဂတ်တကမေးပြီးတော့ရှင်အာနန္ဒာကဖြေတယ်အဲဒါကြောင့်ပုတ္တန်အပိဓမာတို့မှဧဝံမေသူတန်ပါအတိုင်းဘသူကရှင်းထုတ်တာနော်ရှင်အာနန္ဒာကရှင်းထုတ်တာတေဘိတော့မြတ်စွာဘုရားရဲ့မျက်မှောက်မှာဒီလိုတဆန့်စားကမဟုတ်ဘူးနဲ့ကိုယ်တိုင်းဒီတိုင်းကြားသိလိုက်ရပါတယ်ခဗျာဆိုပြီးတော့နောက်မှဧကန်တမဉ္စသတိနဲ့လာတယ် ကျတော့ဧကံသမယခတပန်းလေးဆိုရင်ရှင်းအာနိုင်တာကတော့ဗေရှင်းတဲ့ဆိုတိတိကျကျသူသိတယ်ဒါပေမဲ့သူသိတဲ့အရှင်ကိုသာအကုလုံးလိုက်ပြီးပတ်တန်တယ်မျိုးဆိုရင်နှောင်လာနောက်တော့ပုဂ္ဂိုလ်မှတ်ရခက်နေမှာစိုးလို့အဲ့ဒီတော့အဓိကမကြတော့သကလုံးကိုဧကံသမယံလောက်နေပြီးတင်ခဲ့တာเนาะကြဲအဲ့ဒီထဲမှာတခုစီကြည့်ပါเนาะအေဝံမေတုတံဧကံသမယဘုရားအောက်ကမြန်မာပြန်လေးကိုအရင်ဖတ်လိုက်မြန်မာပြန်ဖတ်ပြီးမှပါဠိနဲ့မြန်မာကိုတလုံးစီဥစားပြန်တွေးပြမယ်เนาะအရင်ဖတ်ကြည့်ပါကျွန်တို့ဒီ ဤသို့ जान าခဲ့ရပါသည်အခါတစ်ပါး၌ယက်စွာမြည်သည် တော်ပြီဟောပဲမသွားနဲ့ဒီဘိုက်ကိုပဲပါဠိတပိုက်စီပြန်ကြည့်ဥစဉ်တွေးကြည့်ခါမှနော်အကျွန်ုပ်ဒီစတာကဘု తు ကိုပြောနေတာရောရှင်အာနန္ဒာသူ့ကိုသူပြောတာဒီတော့ကတ္တာအာလုပ္ပုတ်တွေပဲချပြီးတော့ဥစဉ်နဲ့ပြေးပါမယ်အဲ့ဒီပါဠိနဲ့မြန်မာတွေးပြီးတော့အရင်ကြည့်တာဥစဉ်တပါးတွေပြေးသွားမယ်ဘန္တေကတ္တဗ္ဗရှင်မာကတ္တဗ္ဗမေမယတပည့်တော်အာနန္ဒာသည်အကျွန်ုပ်ဒီလိုမပြေးတော့ဘူးလေအောင်နော်မေမယဘုရားတပည့်တော်အာနန္ဒာသည်ဘုရားတပည့်တော်အာနန္ဒာသည် ဧဝံဤသောဘုရားတော်မြတ်စွာဘုရားธรรมတူတန်းဥပလက္ခိတန်းကြာနာမှတ်သားလည်းရာပါရှင်ဘုရားဧကံသမယခါတဝါနှင့်ဘုရားမြတ်စွာဘုရားသည်ကုရုတုကုရုတိုင်းတို့၌ကာမသဓမ္မနာမကာမသဓမ္မအမည်ရှိသောအနှင့်ပေါ်လုံပြည့်ကာမသဓမ္မနာမပျောက်ကြသောရှင်ရှိသောပရိဒါရကိုစုဆုံးမရဖြစ်သည့်အတွက်ကြောင့်ကာမသဓမ္မအမြည်ရသောဒီလိုပြောလိုက်ပို့တော်ကော ကုရုနဏိကမကုရုတန်သူတို့၏နေကုံရွာကြီးသည့်အတ္တိရှိတတတာတို့ကုရုနှင့်တန်သူတို့၏နေကုံရွာကြီး၌ဘဂဝါမြတ်စွာဘုရားသည်ဝိဟရတိတရံထုံတော်မူ၏တတရံကိုတို့တော့ကုရုတန်ကာမဝတ္တဓမ္မနေကုံကြီးမှာတရံထုံတော်မူတဲ့အချိန်ကာလ၌ထိုအခါစတာတတရာကိုပြောတာတတရာကိုထိုအခါ၌လောမပင်နဲ့ပေါ်လံကိုပြမယ်တတရာကိုတို့တော့ကုရုတန်တွင်မှရှိနေတဲ့ကာမဝတ္တဓမ္မမြည်သောနေကုံဒီနဲ့ နေယุก데일리မျိုးစတန်นครရက်ွက်ပန်းချမ်းလို့ခေါ်တဲ့ကာမသဓမ္မနေရာဌာနနဲ့ဘုရားမြတ်စွာဘုရားသည်ပရံသတ္တတို့မူတဲ့အရှင်က၌ဘဂဝါမြတ်စွာဘုရားသည်ဗိုက်ကူရန်တို့ကိုဗိုက်ကဝတီရဟန်းတို့ဟူ၍အာမန်တေသိမိတော်မူ၏တေဗိုက်ကူတို့ရန်တို့သည်ပတံဒေဒီရှင့်ပြဟူ၍ဘဂဝါမြတ်စွာဘုရားပစ္ဆာသောတံပြန်ကြလျောက်ထားကြအလေးကုန်၏ဘဂဝါမြတ်စွာဘုရားသည်အေတ္တဤယခုအေကယံတော့အရန်ဗိုက်ဝင်မဲကောအသရှိသည်ပြန် ဆိုအပ်တဲ့တန်တော့မာသတိပရဏာသုတ်တန်တရားတော်ကိုအဝါစကောင်းစွာမေတ္တိမိချောတော်မူခဲ့လေပြီရှင်အာနန္ဒာကနေပြီးတော့၆ထတာကညဇွာဘုရားကုရုတန်ကမ္မသတ္တာမအမြရှိတော်နင်းခုံရွာကြီးမှာပြန်သုံးတော်မူတဲ့အရှင်ခာကာလာဒုံက မြတ်စွာဘုရားအနိနာမှာရှင့်နေတာ၃၃ခန်းပမာဏရှိတော်ယဟန်တို့ရဲ့တကွကုရုတိုင်ပတ်ပြိတ္တအာလုံးတွေကိုမြတ်စွာဘုရားကတရားဝေမကျင့်ပါမီအနိနာမှာရှိနေတော့ရာ၃၃ကိုပြိုက်ခေါ်လို့ခေါ်လိုက်တဲ့ယဟန်တို့တတိပြေးလိုက်တာငိတ်နေတဲ့ယဟန်တွေမနှောတော့အောင်ဆိုပြီးတော့နော်ပြိုက်ခေါ်ခေါ်လိုက်တဲ့ယဟန်တို့ခေါ်လိုက်တာဘုရားသခင်ဆိုတော့ကြားလိုက်ဒီနဲ့တပြိုင်နဲ့သူတို့ကပြန်လျှော့တယ်ပတန်ဒီပြန်ပြေးရတယ်ဟုတ်လား မြတ်စွာဘုရားဘိတ်တော်အဲယဟန်တို့ဆိုဟောပါအရှင်ဖျားလို့ပြန်ထူလိုက်တာအဲ့ဒီစကားလုံးကိုပါဠိမှာတတရာခေါ်ဘဂဝါဘိတ်ကူအာမန္တေတိဘဂဝါဒီဘတန်ဒေတိဒီဘဂဝါပစ္ဆာသောတူအဲ့ဒီတော့ယဟန်တွေကအရှင်ဖျားလို့ရှောက်လိုက်တဲ့အရှင်ဂျာမာအာဒီကောင်းတဲ့အလုံးနိုးကြပြီငါတရားခေါ်လို့ရပြီဆိုမှမြတ်စွာဘုရားဘဂဝါအိတတဝါစာဒီလိုလာတယ်အဲ့ဒီစာဘိတ်ကိုတာရုခေါ်နေပို့အတွက်မာတ္တိဗရဏနာတုတ်တဲ့အရှင်အာနန္ဒာသင်္ကရာတင်တဲ့စာပေကိုတပည့်စီပြေးပါမယ်ဘာနေကတ္တပအရှင်မှာကတ္တပမေမေယာဘုရားတပည့်တော်အာနန္ဒာသည် ဘဂဝါရမြတ်စွာဘုရားမအေဝံဤသို့ဤဘုံသုဏ္ဏဥပ္ပလကိတံကြာနာမှတ်သားလိုက်ရပါသည်ရှင်မြတ်တို့ဗျာအေကံသမ ्या ကာတဘဝနေဘဂဝါမြတ်စွာဘုရားသည်ကုရုသူကုရုတိုင်တော်နေကာမသဓမ္မနာမကာမသဓမ္မအမိရသောကာမသဓမ္မနာမကြောက်ကြပါချေရှိသောပေါ်ရီတာဒ္ဓဆိုတဲ့ပုဂ္ဂိုလ်ကိုစောဆုံးမယာဌာဏဖြစ်သည်ရောကြောင့်ကာမသဓမ္မအမိရသောကုရုနာနေကမကုရုတိုင်သူတို့ရင်ကုန်ရွာရှိသည့်အတ္တိမန္တရေရှိပါပဲဤ တတအဲ့ဒီကုရုတန်ကာမသတ္တမဆိုတဲ့និကုံရွာကြီး ਨੇ ဘဝမြတ်စွာဘုရားသည်ဝိဟာရတိဣရိယာပတံမြတ်တဆွေမြုံတရန်သုံးတော်မူခဲ့ပါပြီတာတနာကုန်တော်သောဘုရားမြတ်စွာကုရုတဲ့ကာမသတ္တမဆိုတဲ့និကုံရွာကြီးမှာတရန်သုံးတော်မူတဲ့အရှင်ကာကလာတုံကဘဂဝါမြတ်စွာဘုရားသည်ပိုက်ကူယံတို့ကိုအိုက်ကဝတီယံတို့ကိုယေအမှန်တည်းသိအမိရှိတော်မူလိုက်လေပြီတေပိုက်ကူတို့ပုံပေါင်းကပမာဏရှိတော်ယံတို့တို့သည် ပါတန်တိတိအရှင်ဗျာဟုရဲ့ဘုရားတည်းမြတ်စွာဘုရားပစ္စာသတ်သုံးရှိစုပြန်ကြလေရထားကြအလေးကုန်ပြီးဘဂဝါဘုံတော်ချက်ဆုံးတော်ကုန်းနဲ့ပြည့်စုံတော်မူသောဘျာရှင်ကိုရောမြသည်အေတံအီအင်္ဂယေနဘိတ်ွယ်ယံမေကောတတနာဝုဒူရိယာစရှိသည့်ဖြင့်စာမျက်နှာ20ကျိုးတိဋ္ဌပမာနာရှိသောမှာတိဋ္ဌိဗဒနာသုတ်နံကြရေသနာကိုအဝေါ်စားကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတည်း ကဲမာသေဝရနာသုတ်တံကိုကြက်မှတ်ပြီးကျင်းဖို့အတွက်ရှေးကအရင်တန်းပိန့်တေရ်အနုတန်တွေစိုက်ပြီးတော့ဒီပိုက်တန်အောင်လို့သဘောပေါက်ပါပြီနော်ေရတော့မာသေဝရနာသုတ်တံဟောကြားတဲ့ပုံကဘယ်သူလဲဘဂဝါဘသူတော်ရဇဝါဘုရားဟုတ်လား။ဩကြသည့်နေယထာနကဘေနေယမှာဟောလဲဆိုရင်ကုရုတိုင်ကာမာပဓမ္မဆိုတဲ့ငုံ့ यु ွာကြီးနော် ကုရုဓာကာမဝတ္တဓမ္မဆိုရယ်နေကုန်းယွာကြီးဒီကနေ့ဆိုရင်အိန္ဒိယနိုင်ငံညူဒေလီမြိ ग ग ု့တော်စတန်นครရက်ွက်ထေမဘာရှိတော့ပန်းချန်ရှိတယ်အဲ့ဒီပန်းချန်ကိုပဲလည်းကာမဝတ္တဓမ္မမြည်တော့ဗါလဲနေကုန်းယွာကြီးတိရှိခဲ့တဲ့နေရာဓမ္မသတိပရဏာသုတ္တံဟောခဲ့တဲ့နေရာဌာနလို့အဲ့လိုတိတိကျကျမလိုက်နော်ဒါကတော့အာသောကပြန်ကြီးရေးထုတ်ခဲ့တဲ့ကြောက်စာရှိလို့သားလျင်ဒီကနေ့တမိုင်းရာဘောတော်ကားတာပါ အဲ့ဒီမှာကာမာတ္တဓာမနိင္ကုံဆိုတဲ့စကားလုံးကိုလေ့ရှင်းရအောင်မယ်နော်ပါဠိစာပေထဲမှာယွာနိင္ကုံမြို့ဆိုတာရှိတယ်ယွာနိင္ကုံမြို့ဆိုတဲ့နေရာမှာယွာနိင္ကုံမှာနိင္ကုံကယွာထက်အစင်ပြင်းတယ်မြို့ကြာတော့နိင္ကုံထက်အစင်ပြင်းသွားတယ်ပါဠိဝါရမှာပါဠိမှာနိင္ကမနိင္ကမဆိုတဲ့စကားလုံးနိင္ကုံနိင္ကုံလို့သုံးကြတယ်ယွာဆိုတာတတိုင်းလေးမရှိသေးလေးမရှိရင်ပါဠိစာပေထဲမှာကာမနဲ့သုံးတယ်ယွာဟုတ်လားမှတ်မိနော် တတိုင်းပါရှိပြီတော့ဈေးမရှိဘူးဆိုရင်ဗါလဲနေကုန်တီလောသွားဟုတ်လားဩဈေးအတရှိပြီတော့တတိုင်းမရှိဘူးဆိုစေဗါလဲနေကုန်နှစ်ခုမှာတစ်ခုရှိရင်တော့ဗါတော့နေကုန်တီလောမှတ်လိုက်နော်တတိုင်းရောဈေးရောနှစ်မျိုးလုံးစုံရေဗါလဲမြို့ဒါပါဠိပညာရှင်တွေရဲ့ဒီမှာသတ်မှတ်ထားတဲ့စကားလုံးရနော်တတိုင်းလည်းမရှိဈေးလည်းမရှိဘူးဆိုရင်ပါဠိမှာဂာမယောဟလို့ခေါ်တဲ့ นักคู่มาตะคุกคู่ชื่ออย่างละบ่าတော့နေကိုစေရောတတိုင်းရောနှစ်ခုလုံးဆိုရင်မျိုးမျိုးဒီလောက်သတ်ဖို့ပေါ့ပြီအဲ့လောဆိုရင်ဦးစင်းတော့နိုင်ငံမှာမျိုးလို့အကုန်လုံးခေါ်လို့တော့မရဘူးဖြစ်နေတယ်เนาะဒါပေမဲ့တတိုင်းဆိုတာကတော့ဥဒ္တတိုင်းမှာမဟုတ်ပါဘူးခြံစည်းရိုးတွေကားထားလို့ရှိရင်အဲ့ဒါတတိုင်းကြီးမှာ twin ပါတယ်တို့เนาะပါချဘုံရယ်ဆိုတော့ဒီတိုင်းမချသွားမှာပဲတလုံးစီမကြပါဘူးဒီလိုဒါစင်ဘူကပြိတ္တရဲ့လောညာကောင်းတဲ့ပြိတ္တမျိုးစင်ဦးစင်းတဝါအတွင်းလောက်ခြံရဲ့ ခရဟောသုံးမတုံးလာတော့ခုန်ချခုန်လာတယ်နော်ဦးဇင်းနဲ့စင်မရောက်တယ်ပြိတ္တာကဒီလိုညံမကောင်းဘူးနော်အဲဒါကြောင့်အောင်မဖြစ်နေလို့ကြည့်အဲ့ဒီမှာနိငုံရဲ့ယွာရဲ့မြို့ရဲ့ဒီမှာကနိငကမာလို့သုံးထားတယ်ဒါလို့ဆိုသဘောပေါက်ပြီကာမတ္တဓမ္မဆိုတာကတရှင်သောအခါကာလတုန်းကအဲ့ဒီကာမတ္တဓမ္မဆိုတဲ့အမိဟာဘောင်းကြောင့်ဖြစ်ရရတာလဲဆိုရင်အဲ့ဒီမှာသူ့ရဲ့ခြေသားတွေကိုကျင့်လိုက်တဲ့အခါခြေသလုံးတွေကျင့်တာပျောက်ပျောက်အကြကြပါလေအကွက်ကြီးတွေရှိတဲ့ ပရိဒါရဆိုတဲ့ပုဂ္ဂိုလ်တရားအဲ့ဒီနေရာဌာနမှာသူအခြေစိုက်ခဲ့သည်ဆိုကြအဲ့ဒီနေရာဌာနကိုဗါလဲကာမသဓမ္မကာမသတာပျောက်ကြတဲ့အကွက်အကွက်ပါတော့လူလို့နေပြီးရတယ်နော်အဲ့ဒီသူ့ဗိုလ်အကြောင်းပြုပြီးမှဗါလဲဒီနေကုန်းကိုလေဗါလဲကာမသဓမ္မနေကုန်းလို့ဒီတန်းခေါ်တယ်အဲဒါအရင်ဒီလောက်ဆိုရတရားနာပြိဿကတော့ကုရုတိုင်းသားပြိဿ၄ပါးလုံးဗါတယ်ပြိဿ၄ပါးသားပါဠိမှာဘိုက်ခူဘိုက်ကူနေဥပဒကဥပဒိကဘိုက်ကူသားရံအမျိုးသားတယ် ပဂ ුණ ိစတာအမျ left left ိ uh. ု no? းသမီးယဟန်တေဥပဒကသအမျိုးသားယောက်ျားဥပတိကမစတာဗါတယ်အမျိုးသမီးတေအဲ့ဒါကိုပရိသတ်၄ပါးလို့ခေါ်တယ်အဲ့ဒီတည်းမှယဟန်ပရိသတ်တသက်ဘယ်လောက်ပါလဲဆိုရင်ယဟန်ပရိသတ်၃00ပါတယ်နော်ကိုရူတိုင်ကရာသေးဥဒူလေးအမ္မဒာမမျှပါတယ်တဲ့အစာသောတယ်အမ္မဒာမကောင်းတယ်ဒါကြောင့်ကိုရူတိုင်သာတိုင်းသူတွေကအမ္မဒာမကြံ့မာလေးကောင်းတယ်ညာလေးကောင်းတယ်တဲ့နော်အဲ့လိုဖော်ပြထားတယ် ကုရုတိုင်မှာမြတ်စွာဘုရားကမာတ္တိပရဏနာတုတ်တန်ဒီတန်တိုင်မဟုတ်ကျန်တဲ့နေရာမှာဖရရားဟုတ်ခဲ့တယ်ဒါပေမဲ့ဒီလောက်ပြည့်ပြည့်စုံစုံမဟုတ်ဘူးအပိုင်းနှစ်စိတ်တစ်ပိုင်းပြည့်စုံမဟုတ်ဘူးဒီမာတ္တိပရဏနာတုတ်တန်ကြတဲ့အခါဝိပ္ပန္နယောသမထယောနှမျိုးလုံးစုံအောင်ဟောထားတယ်တချို့နေရာကြတော့ဖရရားသမထဆိုသမထတဲ့တဲ့ဝိပ္ပန္နဝိပ္ပန္နတဲ့ရောဟောတယ်မာတ္တိပရဏနာတုတ်တန်မှာအခုမှကြားဘူးအခါပေါ့20နဲ့တစ်ခန်ပြည့်ပြည့်စုံစုံဟောထားတယ်အဲဒါကြောင့်ဒီ ဒီအကျအပြင့်ဟောတဲ့နောဌာနသိပြည့်စုံဟောတာကကုရုတိုင်မှာဟောခဲ့တယ်နော်ဒါကြကုရုနာနေကမောဖယရှင်ယူရထားတာအဲ့ဒီချိန်မှာဒီချိန်မှာပါရဏောကာရာချိန်မှာပါဥစ္စာရှင်တထေဆိုတာဘု తు ကပြောတာတော့ဖယရှင်ကပြောတာပဲဟုတ်လားရွှေတိပိတအာမခန်တိတ်တာဆိုတာကတခြားကိုပြောတာမဟုတ်ဘူးဟုတ်လားကုရုတိုင်မှာပရိပတ်တွေက ဒီမာတ္တိပရနာသုတ်တန်ဆိုတဲ့ယရဏာကိုပိုင်းဆိုင်ထားတဲ့ယရဏတိတ်တာရရှိခြားတီတို့အကြောင်းဒီမှာသူ့မှန်စုတာယရဏအတိပိတော့အမခန်တိတ်တာစာတခြားကိုပြောတာမှာကု루တိုင်းသာယံပရိပတ်ကြီးကု루တိုင်းသာတရားနာပရိပတ်ကြီးကိုဆိုထားတာပြီးမှယရဏ6ပါးဆိုတာလည်းတခြားကိုပြောတာမှာဘူးယရဏ6ပါး ਨੇ တူတဲ့တရားယရဏဆိုတာဒီနေရာမှာဘာသုတ်တန်ကိုပြောတာတော့မာတ္တိပရနာသုတ်တန်ကိုပြောတာเอกဝိတိဌာနေသုသာကအာနာပါနာဘိုင်း ဣတိညပထပိုင်းတမဇညာပိုင်းစရှိသည်မြက်စုစုပေါင်းဘာလဲအပိုင်း20ပြပိုင်းကိုဒီမှာเอกဝိသီထာနေသူပတ္တဝနာအကျိုးခုနှစ်ပါးစတာလည်းပဲပါဠိတော်မှာလာရှိတဲ့ပတ္တနာဝုဒ္ဒေယျာစာတော်အကျိုးခုနှစ်ပါးနော်ဒီတော့ဥဆိုင်တော်ဒီမှာအကျဉ်းအားဖြင့်ပြောလိုက်တဲ့အချိန်မှာကာထာနဲ့ပေတုံကလည်းပဲတဏ္ဏစရိုင်းမန္ဒပဂောကကာယနုပါဒနာသတိပ္ပဏသူအဓိကဘွားတဲ့နေ နာတဏ no, e so ja e ka, so ှာဆိုင်တိုက်ခပုဂ္ဂိုလ်ကဝေဒနာနုပသနာတတိပ္ပံ بوا တဲ့ဒိဋ္ဌိဆိုင်မဏ္ဍပုဂ္ဂိုလ်ကစိတ်တနုပသနာတတိပ္ပံ بوا တဲ့ဒိဋ္ဌိဆိုင်တိုက်ခပုဂ္ဂိုလ်ကဓမ္မနုပသနာတတိပ္ပံ بوا တဲ့အဲ့ဒီလို بوا တဲ့ပုံ بوا ဝင်ဘယ်လို بوا မှလဲဆိုအကျေကြတဲ့အခါအလုံးတစ်ခုစီရှင်းပါဒီကတော့အကြံပြင်ဒီလိုပဲမှတ်ထားလိုက်ကြဲအဲ့ဒီအချိန်မှာတခါမြတ်စွာဘုရားကကမ္မမတ္တမဆိုတဲ့ဒီကုရုတိုင်းသူတိုင်းသားတွေကိုတရားဟောတဲ့အခါမှာဘယ်လိုဟောခဲ့တာလဲတခြားတော့တန်တွေကြတဲ့အခါပါမန်ရိုးရိုးဟောတယ် ဒီမာတိ္ထပြဏနာတုတ်တန်ဟောတဲ့ခါမှာတော့ပြိတ္တစိတ်ဝင်စားမှာဆိုလို့ပါလေပရိယာယင်ထုတ်ပြတာအကျိုး5ပါးကိုယင်ထုတ်ပြတယ်မာတိ္ထပြဏနာတုတ်တန်ရေဂုံနေเนาะအဲ့ဒီစာပိတ်လေးကိုတွายအောင် gain အဲ့ဒီစာပိတ်မှာတော့စဉ်ဘူးပြိတ္တကအစဉ်မြည်တည်တယ်ဒီပါစာပိတ်ကိုဥစဉ်ဝတ်ကြဓမ္မဆီ ya ပူဇော်တဲ့ပုံစံအတိုင်းပဲเนาะအစိတ်စိတ်ပူဇော်ပြီးတော့နားလေပါတယ်တိပါတယ်ဥစဉ်ပြိတ္တကြောင်းဥစဉ်ကောင်းတည်တယ်ဟောတော့ငာမယ်သင်နာခြင်းနိတဲ့ဘုကဲအဲ့ဒီစာပိတ်ချိန်မှာကြိ เอกายโนอัญญไคเวเมโกปัตตานาวุโตทิยาတွေ့တယ်နော်ပြီးမှปောကปริเณวานะตมะติกมะยาအောက်မှာကိုးမာလေးတွေကိုသတိထားပေးပါပြီးမှဒုက္ခရမဏာทานအဋ္ဌင်္ဂမာยาနောက်တစ်ခုကဗါလဲညာယတအဋ္ဌင်္ဂမာยาနောက်တစ်ခုကนิพพานตะไตสิกริยายาနောက်မှยะติดาสัตตโรตริปัฏฐานาပါဠိစပိရေးတဲ့အခါမှာนิยะอานิยะဆိုတာ သဝနေမဝ so, e ok ok er e ေချာအ e ာနိမဝေချာနှစ်မျိုးရှိတဲ့နေရာမှာအခုအတက်ကဧကရင်တော့အយ៉ាងပဲခွင့်မဲ့ကောဟာနိယမဝေချာတိကျသောဝေချာလို့ခေါ်တယ်ရဋိတန်စတာတော်သတိဗလာမတိကျသောအာနိမဝေချာဒီလိုခွေးတယ်ပါဠိစာပေထဲမှာအကျင်လို့အ내မြံမှာပြန်စရတော့ရဲ့ခါနဲ့စရည်အဲ့ဒါအာနိမမတိခြားသေးဘူးထိုဤလို့အ내မြံမှာပြန်စရတော့တာတို့ဤမတို့အယံတို့စသည်ဖြင့်ပါလာပြေးဆိုရင်ဒါတိကျသောဝေချာ အဲ့ဒီနှစ်မျိုးရေးတဲ့ဝကြမျိုးကိုအစိုက်ဆိုင်ရေးတဲ့နေရာမှာကြားမှာကော်မာလေးပါပြီးဟေးဆိုရင်ဝကြကိုဘယ်လောက်အစိုက်ဆိုင်ခွဲလို့ရတယ်ဆင်ကျစ်လိုက်တာဒနာဥဒေါတိ ya အောက်မှာကော်မာတစ်ချက်ပါတယ်တာတဝကြအစိုက်ဆိုင်ခွဲလို့ရခရီးချင်းကတော့တဝကြတွေနဲ့ပေါင်းပြီးဟောသွားပါမယ်ဗုဒ္ဓစာပြီကိုပြရည်နေနဲ့တန်ယူလေ့လာရတဲ့အခါတပေါင်းနဲ့ညမှာပြန်လို့မရဘူးနော်အစိုက်ဆိုင်ပြန်မအတိတ်ဘီကပေါ်လည်လာမယ်တပေါင်းနဲ့ပြန်ထားတာကအခုစိတ္တသင်္ကရဏမူက တရီးပဏန်လေးပါအချင်းချုပ်ဆိုပြီးအောင်မှာရဟတော်အီလန်ခီးသီစသည်ဖြင့်ဒါကပါလေစိုက်တာသင်္ကနာမှုဒီထဲမှာဥစ္စာရိုက်ထတာကကိုယ့်ရဲ့ autonomy မပါဘူးသင်္ကနာ၆ tain နေတာကကပိုင်ကစိုက်တာမှုပါဠိတစ်ပိုင်းနာမကပိုင်ကအဲ့ဒီသင်္ကနာဆရာတော်ကြီးတွေပြန်ခဲ့တဲ့ဘာလဲမြန်မာပြန်စာပဲအတိုင်းဒီတိုင်းပြန်တယ်ပို့ချသင်ကြားတဲ့အခါမှာဒီမြန်မာပြန်လောက်တဲ့တို့ပဲပြည့်စုံမှာတော့เนาะ မတူဘူးသူ့အထာရအဖွင့်တဲ့အတိတ်ပြည်ကမပါဘဲနဲ့အတိတ်ပြည်မပြည့်စုံဘူးဒါတွေဥစ္စာရရှင်းသွားမှာပါအခုတစ်ပိတ်စီတစ်ပိတ်စီပြန်မယ်ဆိုရင်ကြည့်ပါနော်ရဟန်းတော်စတာဟောတဲ့မှာပိတ်ခွေကထွက်တာပဲနော်ဣလံခိတိစတာပါတယ်အယံမေကောဣလံခိတိပြောတာအယံစတာကဣမေကစတာပါတယ်လံခိပတဝရစတာပတ္တာနာတဝရရိဝိသုဒ္ဓိယစတာပါတယ်စိတ်စင်ကြည်ရတော့ကစန္ဒာဆိုရင်ပူပန်ခြင်းပရိနိဝါစတာငိုကြွေးတာ အဲ့ဒါကိုတောကပြိတေဝါနာဆိုရင်ပူပိုင်းခြင်းငိုကြွေးခြင်းတို့ကိုပမတိတ်ကမစလွန်မြောက်တာဒါကြောင့်ပမတိတ်ကမရလွန်မြောက်ခြင်းကနောက်တကဒုက္ခသနာကိုအီဆန့်ရေးတာဒေါမနသနာစိတ်ဆန့်ရေးတာဒါကိုကြည့်ပြီးတော့ဒုက္ခဒေါမနသနာကိုဆန့်ရေးစိတ်ဆန့်ရေးတို့ကိုစိတ်ဆန့်ရေးတို့ဤအတ္တကမယာရှုံင့်ရံဒီလိုသုံးထားတယ်ညာယတ္တိကမရဲ့ညာယသာအရိယာမဲ့ကိုပြောတာအတ္တိကမသာရတာကိုပြောတာညာယတ္တိကမယာ ကရိယာမဲ့ကိုရရံဒီလိုသုံးထားတယ်။နိဗ္ဗာန်သာနိဗ္ဗာန်ကိုသိစိတ်ကရိယာရာမျက်မှောက်ပြူရန်တဲ့။ပြိမာတကြောင်းနေသောလံခီဖြစ်ပြီးတကြောင်းနေသောစဧကယနာမှာဧကတဘုတ်အယနာတဘုတ်ဧကတကြောင်းနေသောအယနာခီဒီလိုထွက်တဲ့လံခီလို့ထွက်တဲ့ပြိမာယတိတန်စက်တာတော်တတိပရဏာယင်တကြောင်းနေသောလံခီဆိုတာတခြားပြောတာမဟုတ်ဘူးစက်တာတော်လေးပါသောတတိပရဏာတတိပရဏာကိုပြောတာတယ်။ သုမြန်မှာပါဠိနဲ့သုပါဠိရှိတဲ့အတိုင်းသားဥစဉ်ပြန်သွားမယ်ဆိုရင်ရိုးရိုးပဲဒီတိုင်းပြန်သွားမယ်ပြီးမှအတိတ်ပြိုးလိုက်အောင်တစ်ခါထပ်ပြီးတော့ပြန်ပါမယ်ဘိုက်ကဝေရန်တို့ဟုတ်လားအယံမဲ့ကောဤလခိယီတီဤခိယီလန်တီသတ္တနာသရဝါတို့ဤဝီသောတိယာစိတ်စင်ကြည်ရန်ပောကပြိတိဝါနာသမဒေကမ aya ဆိုရင်ပူဆွေးခြင်းငိုကြွေးမြည်တမ်းခြင်းတို့ကိုလည်းလွန်မြောက်ရန် တုက္ကဒေါမနသာနာအတ္တင်္ဂမ aya ကိုဆင့်ရေစိတ်ဆင်ရေတို့ရှုံင့်သွားရံညာယတအဓိကမ aya အရိယာမဲ့ကိုရရံနိုင်ဗန္နဘပစိတ်ကရိယာယနိုင်ဗံကိုမျက်မှောက်ပြုရံဧကယနောမဲ့ကတောင်း ਧੀ တော့ခီလန်ဖြစ်ပေ။ယတိတံသတ္တရောတတိပရနာယင်းတိခီလန်ကဤတတိပရံတရား၄ပါးတို့ပင်ဤတသလုံးစီပြန်တာနော်တကယ်ကြတဲ့ခါမှာအကျိုးတရားအလုံးစင်ဘယ်မှာပါတော့ခွန်းပါတဲ့နော် เอกายโนเมก่อတကြောင်းဒီတော့ခီလန်သာတတိပ္ပန္နေဒနာကိုပြောတာအဲ့ဒီတတိပ္ပန္နေဒနာထင်းမှာလာတဲ့အချိန်ကျင့်ကြံသူကိုအထောက်တဲ့ပုဂ္ဂိုလ်တယောက်နှလုံးသွင်းပွားများတဲ့ပုဂ္ဂိုလ်တယောက်ဒီပဋ္ဌာနာဝိသုဒ္ဓိယအကျိုးတပါးဒီလောကပရိဒိဝါနာသမထေကမယအကျိုးတပါးသုံးဒုက္ခဒေါမနပန်အဋ္ဌကမယအကျိုးတပါး လေညာယတာတိကမ aya တပါငှာနိဗ္ဗာဏတာတိသိစိတ်ကရိယာပါဠိတော်တန်းဆိုအကျိုးငါးပါးပဲထွက်မယ်ဒါပဲမဲအဲ့ဒီကျင်းမှာပောကနဲ့ပရိဒေဝါကိုပေါင်းပြီးတော့တပါးတဲ့အနေနဲ့ပါဠိထည့်မှာဟောတယ်ဒုက္ခနဲ့ဒုမ္မနာတာကိုပေါင်းပြီးတော့တပါးတဲ့အနေနဲ့ဟောတယ်အဲ့ဒီတော့ကပရိဒေဝနာသမတတိတ်ကမ aya ကိုတကယ်ခွဲရမှာပောကနာသမတတိတ်ကမ aya ပရိဒေဝနာသမတတိတ်ကမ aya နှစ်ပိုက်ခွဲလိုက်ပောကသမတတိတ်ကမ aya စတာဆိုရင်ပူဆွေးခြင်းကိုလည်းလွန်မြောက်နိုင်တယ်ပရိဒေဝနာသမတတိတ်ကမစတာ ငိုကြွေးမိတန်ရှင်းကိုဆိုရဲပရိဒေဝမင်းကိုလေလွန်မြောက်နိုင်တယ်လို့ပြောတာဒုက္ခဒုမ္မနာတအဋ္ဌင်္ဂမာယကိုလေတပည့်တွေနဲ့ဟောထားပေမဲ့တကယ်ကြတာကဒုက္ခအဋ္ဌင်္ဂမာဒုမ္မနာတအဋ္ဌင်္ဂမာလို့ဟောတယ်ဒုက္ခအဋ္ဌင်္ဂမာစတာကိုဆိုင်းချုံကြီးသွားနိုင်တယ်ဒုမ္မနာမအဋ္ဌင်္ဂမာစတာစိတ်ဆင်ကြီးချုံကြီးသွားနိုင်တယ်အဲ့တော့ပါဠိတို့ချင်းမှာ ဘောဂပရိဒီဝနာသမတိတ်ကမတပိတ်တွေနဲ့ဟောပဲမဲ့အကျိုးကိုဘဏ္မာယွရမှာတော့နပခွေယူဒုက္ခတမနာသနာအဋ္ဌင်္ဂမရာလို့တပိတ်တွေဟောပဲမဲ့အကျိုးကိုဒုက္ခအဋ္ဌင်္ဂမဒုမ္မနာသအဋ္ဌင်္ဂမလို့နှစ်ပိုင်းခွဲပြီးမှတခညာယသအဋ္ဌင်္ဂမရာဒါအရိယမေရဟုတ်တဲ့အကျိုးတပောက်နိဗ္ဗာဏသဒိဆိုင်နိဗ္ဗာန်ကိုမျက်မှောက်ပြုဖို့တဲ့အကျိုးတပောက်စုစုပေါင်းအလုံးအကျိုးဘဏ္မာတော့ခုနှစ်ပါပါတဲ့အဲ့ဒီခုနှစ်ပါပါတော့ဒါကိုတကင်ကြတော့ဝัจ္ကြပြပြစုံစုံ အစိုက်ဆိုင်ခွဲလို့ရှိရအကျိုး9ပါးကိုကြည်ပြီတော့ဝါကျအလုံးဘယ်နှခုခွဲရမှာနော်9ခုခွဲရမယ်ဒီတော့ဥစဉ်ပထမကြည်မြင်အဲ့ဒီတတ္တနာဝိတုဒ္ဓိယာဆိုရဲ့ရှင်းနာမှာရှိနေတဲ့ဧကယံတော့အယံဘိတ်ခွေမဲ့ကောဆိုတဲ့ပါဠိတိအကျိုး9ပါးလုံး ਨੇ ဆိုင်းတယ်အာတ္တပိတ်စီတပိတ်စီဆိုရပြိမနောက်မှာရှိနေတဲ့ရဋိတန်စက်တာတော့တတိပ္ပဏနာစတဲ့ပုတ်တိလည်းမယ်အကျိုး9ပါးလုံး ਨੇ ဆိုင်းတယ် တရားဓမ္မစရိယပို့ချတဲ့ပုံစံမျိုးနဲ့ပါဠိကိုပါဠိဝါကျပုံစံမျိုးနဲ့ခွဲ့မဲ့ဆိုရင်ဧကယနောအယံဘိခဝေမေကောတတ္တနာဝိသုဒ္ဓိယဇရီဒံသဒ္ဒ ారో တတိပရဟနာဒီတော့ဝါကျဖြစ်လာတယ်။ခုနကမခွဲ့နဲ့ပါဠိပိတ်၅ဘက်ရှိတယ်တော့၅ဝါကျရခွဲ့ကြည့်လိုက်အောင်နော်ဒုတိယတစ်ခါလာမယ်ဧကယနောအယံဘိခဝေမေကော ဘောဂပြိတေဝါနာသမတေကမာယယတိတံသတ္တရောတတိပရနာနှောကြရှိသွားပြီနောက်တခါဧကယနောအယံဗိုက်ခဝေမေကောဒုက္ခတောမရတနာအတေကမာယယတိတံသတ္တရောတတိပရနာဧကယနောအယံဗိုက်ခဝေမေကောညာယဘာတိကမာယ ယတိတံသတ္တာရောတတိပ ራ နာဧကယနောအယံဗိုက်ခဝေမဲ့သောနိဗ္ဗာန်ဘသေစီကရိယာယာယတိတံသတ္တာရောတတိပ ራ နာပါဠိကိုတမစိယရောပါဠိဘာရုတို့ကြားတဲ့အခါဒီလိုပဲပါဠိကိုအစိုက်စိုက်ခွေးတဲ့နေတယ်ဒါဆိုရင်ဖခင်ကတပိုက်တဲ့နဲ့ခေါ်ထားပဲအကျဉ်းအဖင်ခေါ်ပါမယ်အကြီးအဖင်အဲ့လိုခွေးပြီးတော့ယူရတယ်ဒါဆိုတပိုက်တဲ့ ฟังทาเบิ่มേกว่าก็อเจอาภิญญ์ตียามะก็ไผกเวยันโตตีละดวามะบ่อะยันแม่ก็อีคีลันติปัตถานันตระวาโดอีวุโตติยาไส้สั่นเจยันตีละดวามะไส้สั่นเจยันบ่แลตันคีตะคูเนาะเอ้อล่ะตะคู သောကပရိဒီဝါနာပမတေကမာစာတိမြန်မာတို့ခုစုစုပေါင်းဝါကြအလုံးပါဠိလိုပဲကိုငါဝါကြခွဲလိုက်တယ်။အဲ့ဒီတင်မှာမှာသောကပရိဒီဝါသမတေကမာယကိုနှစ်ပိုက်ခွင့်ရသောကနာပမတေကမာယပရိဒီဝါနာပမတေကမာယနောက်ကလေဒုက္ခာနာအဋ္ဌင်္ဂမာယဒေါမနသာနာအဋ္ဌင်္ဂမာယဒီလိုခွဲရမှာအဲ့ဒီလိုပါဠိကိုရွတ်တဲ့အခါမှာ ပါဠိပညာရှင်ဘုန်းကြီးတွေကတော့အနဲ့ပဲပြောတော့မှာတော့ပါဠိလိုပဲအစိုက်စိုက်ဒီလိုနှလုံးသွင်းနေတယ်အဲ့ဒါကြားတဲ့ပေါ်တောင်သိတွေသိတယ်အဲ့တော့ဒီမြန်မာဥစဉ်တို့ကသိစေရှင်းတာကပတ္တနာဝိသုဒ္ဓိယတရဝါတို့အဲ့တော့ဝိသုဒ္ဓိယစံကြည်တယ်စတာဘာစံကြည်တာလဲဆိုလို့ရှိရင်ပဝါပဝါတန္တရာဆက်စပ်ကပါရှိလာတော့ကိလေသာအငိတ်ကြီးလေးတွေဟာဒီတိဋ္ဌိပန္နတရားပွားများကြခုအရုပ်တဲ့ပက္ကောအတွက်ပါလဲ စင်ကြေသွားတယ်အဲ့ဒီကိနေသာစင်ကြေဖို့အတွက်ကျင့်ရမယ့်လမ်းကြောင်း၆ရမယ့်လမ်းကြောင်းဟာလေပါလဲနှစ်ခုမရှိပါဘူးတဲ့တစ်ခုတည်းပဲပါဠိနော်တတိပ္ပရာလမ်းပဲရှိတယ်အဲ့ဒါကိုဧကယံတော့အညာဘိခွေမေဃောတတ္တနာဝိသုဒိယာလို့ခေါ်တာပြီးမှပောကပြိတေဝါနာပမတေကမ aya တို့တူမဲပောကညရှင်တဲ့ပုဂ္ဂိုလ်ပြိတေဝါမင်းညရှင်တဲ့ပုဂ္ဂိုလ်တွေဟာလည်းပဲ တကရင်ရှင်းလန်းရမယ်လမ်းကြီးသည်ပฏิပန္နလမ်းကြောင်းတစ်ခုတည်းပဲရှိပါတယ်။နှစ်ကြောင်းရှိဘူး။နိဗ္ဗာန်ကိုလိုရှင်တဲ့ပုဂ္ဂိုလ်တွေတော့နော်။ဒုက္ခဒေါမနသနာအိုင်ထံကမာညာဒုက္ခချုပ်ကြီးဖို့ဒေါမနသချုပ်ကြီးဖို့တွင်လေပဲဒီပฏิပန္နလမ်းကြောင်းကရှင်းသွားလိုက်။ညာယသအရိအဓိကမာညာအရိယမေညာငိုတကရင်လိုရှင်ရဲ့ပဲဘင်္ဂါမမာတော့ဒီပฏิပန္နလမ်းကြောင်းကသွား။နိဗ္ဗာန်နာသတ္တစေကရိယာနိဗ္ဗာန်ကိုလိုရှင်ရေးပါလေ။ဒီပฏิပန္နလမ်းကြောင်းကသွားပါ။တာကိုပိုးလွှဲအောင်ဦးစဉ် တဝဲကြစီပေးပါမယ်နော်ဒါမှပေါ်နေသွားမလို့ထင်ပါတယ်ကဲအဲ့တော့အလုံးပရိသတ်ကြီးတပည့်စီခွင်မယ်နော်ပထမစာပဲဖြစ်လို့ခွင်မာတော့เอก ায় โนအယံဗိုက်ခဝေမဲ့ကိုမတ္တာနဝိသောတိယယတိဒံသတ္တာရောတတိပရနာ လာကြဲအဲ့ဒီစာဘိုက်ကိုဦးဇင်ကအတိတ်ဘီပေါ်လွှဲအောင်ပေးမိနော်တ္တနာန်စာကကဲငါဝါလူသဲသမကပွင့်တော်မူခေချာသောဘုရားရှင်ကိုရောမြတ်တို့ဟာလည်းပဲနေမှာသွားတာဗိလန်းကြောင့်အသွားတော့တတိပရန်လန်ကြောင့်ပဲသွားရဲပြစ္စိဂဗုဒ္ဓရှင်သူမြတ်တင်လည်းပဲဒီတိုင်းပဲကျန်တဲ့ရှင်သာရိပုတ္တမောက္ခလာစိုက်သောတေဘေသာကကြီးတယ်လည်းဒီတိုင်းနောင် တရားထ ைக்கு လိုရှင်တဲ့ပုံကိုမှန်သမျှအားလည်းပဲဒီသတိပ္ပဏ္ဏလမ်းကြောင်းကပဲသွားလို့သွားရမယ်တခြားလမ်းကြောင်းကသွားလို့မရဘူးအဲ့တော့ပွင့်တော်မူပြီဘုရားရှင်လေးအခုပွင့်ခဲ့တဲ့ဘုရားလေးနောက်ပွင့်တော်မူလတ္တဘုရားလေးတပည့်သာဝကတွေအလုံးဟာနိဗ္ဗာန်ကိုတကယ်ရရှင်ဒီလမ်းကြောင်းကသွားအဲ့ဒါကိုသွားတဲ့ပုံကိုမှန်သမျှသည်ဒီနေရာမှာပါလဲအကျိုး5ပတ်ကိုရရှိနိုင်တယ်အဲ့ဒါကိုဝကြအစိုက်စိုက်တစ်ခုစီဒီမှာပေးရမယ်ဆိုရင်5ခုမပေးဘဲနဲ့9ခုအနည်းနဲ့ပေးသွားမှာပို့ကောင်းမင်းနော်တပည့်စီအရင်ပြူထားဒီမှာဥစဉ်ပြေးပါမယ် Pakui yang itu saudara lebah jadi dan saudara tadi beranak polang pemi. Pakui yang itu saudara lebah guna jadi dan ye ini tadi beranak jen tadi beran dia lebah doh di. Lanti jale guna doh i, ayang itu tadi berang saudaya jen lanti. Padahal nampaknya biasa kapu dari ya tawakal langsung tak terawal i. ဝိတုံတိယကိနေသာ సై ໃຫဲ့ကြောမှာစင်ကြည်စီရှဲအကျိုးငါဧကယံတော်မေကောတကြောင်တီသောလမ်းတကြောင်တီသောခရီးဖြစ်ပါပဲဤပထမတစ်ချက်နောက်တခါဧကယံတော်အယံဘိတ်ခွေမေကောတော့ကပြိတ္တေဝါနံပမတေကမာယာကြည်ဒီန်စတ်တာတော်သတိပ္ပဏာဘိတ်ကိုညံမပြန်မယ်ဘိတ်ခွေပြိတ္တလေးပါရှေသာရှေသာမိတို့ယတ္တိတံစတ်တာတော်သတိပ္ပဏာအကျဉ်းပတိပန်တရားလေးပါတော့ဒီ မ ãi အတ္တိတံဒီမန်တကယ်ရှိကြပဲကိုအယံမေကောဤတတိပ္ပဏ္စိုးတဲ့အကျင့်လားသည်ပောကပရိဒေဝာနံဆိုရင်ပူဆွေးခြင်းတော့ကငိုကြွေးမိတိုင်းရှင့်ဆိုတဲ့ပရိဒေဝါတို့ကိုတမမတေကမယကောက်စွာလိုမျိုးရှင့်အကျွန်းကဧကယနောမေကောတကြောင်းဒီသောတခုဒီသောခိလမ့်မယ်ဖြစ်ပါပဲ။နဝကြတခုဧကယနောယံပဲကိုဒုက္ခသောမနာသနာအတေကမယယတိတံစက်တော်တတိပ္ပဏ္စနာအဲ့ဒီဘက်ကိုအ내ပြန်ရဲ့ ပိကဝေပြိတ္တလေးပါရှင်တော်ရှင်သမီးတို့ယေရီရန်သတ္တရောတတိပရနာအကျင့်တတိပရံတရားလေးပါတော့ဒီပန္တိရှိကြလေကုန်ဤအယံမဲ့ကောဤတတိပ္ပံဆိုတဲ့အကျင့်လမ်းသည်ဒုက္ခဒေါမနသနာကိုဤဆင်းရဲခြင်းစိတ်နှလုံးမတရားခြင်းဆိုတဲ့ဒုက္ခဒေါမနတာတို့ကိုအတင့်ကမာယရှုပ်ကြောက်ညှိစေခြင်းဟာဧကယံသောမဲ့ကောတခုတည်းသောလမ်းအကြောင်းတည်းသောခီလန်ဖြစ်ပါပေ၏။ဒါတခုဤကယံသောညံပိကဝေမဲ့ကော ညာယတအဓိကမယာယတိတံစတ္တရသတိပရနာဘိုက်ကွယ်ပရိသလဲမရှိသရှိသမိတို့ယတိတံစတ္တရသတိပရနာအကျဉ်သတိပရဏကျန်လေးပါတော့ဒီတန်တိမုစ္ဆမွေသိဖြစ်ပါပေကုန်ဤအယံမဲ့ကောသတိပရံဆိုတဲ့ဟောဒီလမ်းကြောင်းဟာညာယတအရိယာမဲ့ကောအဓိကမယာယာချင်းကျွန်းကားတဲ့ပဲเอกာယံတော်မဲ့ကောတခုတည်းသောလမ်းတကြောင်းတည်းသောလန်ကီပဲဖြစ်ပါပေဤနတဝကြအေငါယံတော်ညာဘိကောဝိမဲ့ကော နိဗ္ဗာဏသက်ပ္ပစေကရယာယေတိံစัทတာရောတတိပရနာပୈကွေပရိဒ္ဒလေးပါရှိသရှိသမိတို့ယေတိံစัทတာရောတတိပရနာအကျဉ်းတတိပရန်ရားလေးပါတို့ဒီပန်တိရှိကြလေကုန်တို့ဤအယံမဲ့ကိုဤတတိပရန်ဆိုတဲ့အကျဉ်းလန်သည်နိဗ္ဗာဏသက်နိဗ္ဗာန်ကိုပ္ပစေကရယာမျက်မှောက်ပြုခြင်းကြောင့်အေကယေနမဲ့ကိုတခုဒီတော်လန့်တကြောင်ဒီတော်လန့်ခီဖြစ်ပါပဲပါဠိဝါကျကိုအဲ့လိုအစိုက်စိုက်ခွဲပြီးတော့အတိုက်ပတ်ပေါအောင် ตามแค่ดาวဒီပြတ်ကအလုံးပြီးသွားပြီဘုရားကျင်ကတပည့်တင်းနဲ့ဟောပဲမြေဘုရားနားလည်ရမှာပင်တမျိုးတော့အကျိုး9ပါးကိုဒီနေ့ဆက်ဆ ாய் ပြီးတော့ရယူနော်ဘောဝဘောဝတန်တရာဆက်ဆက်ကကျင်ဆက်ပါရှိတာတက္ကိဒါစိတ်ညိတ်ကြီးတယ်လုံးဝကင်းစင်ရှင်ရဘာလိုမှာလားသတိပ္ပန်ကျင်ကိုကျင်ပါတောကပြိဋိဝါနာအာတ္တမာတေကမယဘောဝတက္ကုမာဆိုရင်ပူဆိုးရှင်တောကဓမ္မင်းတွေ ငောကျွေးမိတန်းရတဲ့ပါလဲပရိဒေဝာမိတယ်။တန်တတိမကြီးတဲ့တော့ကမိလောင်ကျွမ်းနေရတဲ့ပုဂ္ဂိုလ်တွေပရာစာရိကေတော့ပါလဲ။ပရိဒေဝာမိတယ်လောင်ကျွမ်းနေရတဲ့ပုဂ္ဂိုလ်။ဒီမင်းတည်းကြီးအဲသွောရှင်လေးဘာလို့လာမှာတော့ပဋိပန္နံကျင်းပါတားပြောတာ။ဒုက္ခသောမနာမနာအဋ္ဌင်္ဂမရာကိုစင်ရစိုက်စင်ဒုက္ခနှမျိုးစုံချုပ်ညိသွောရှင်တဲ့ပုဂ္ဂိုလ်တရားအတွေ့အလဲပဲဘာလို့လိုရမှာတော့ပဋိပန္နလိုကိုလုပ်ပါ။ ညာယဘာရိကမယာလောကန္တရာအရိယမျက်ကုံရချင်းတဲ့ပကုတ်တရားဟာလည်းပဲဗါလဲပฏิပန္နခြင်းကိုကျင့်ပါနိဗ္ဗာန်သာသိသိကိုရရတဲ့ပြခါခါတင်ရှင်းညာမှာမျက်လိုက်ပါဆိုတကယ်မျက်မှောက်ပြုခြင်းရချင်းတဲ့ပကုတ်တရားဟာလည်းဘာလို့မှမနော်ပฏิပန္နခြင်းကိုကျင့်ပါတဲ့အေကာယင်သောအေကအယနာလမ်းတစ်ကြောင်းလေးပဲရှိပါတယ်တဲ့တစ်ကြောင်းမှရှိပါဘူးတဲ့တစ်ကြောင်းလေးပဲရှိတယ် ဒီလိုဆိုရင်ပါမ္မပ္ပံဆိုတဲ့ဝိရိယတို့အလကဖြစ်နေပါသလားလို့မေးစရာရှိတယ်။မဟုတ်ပါဘူးဟုတ်လား။ဒီညာမှာတတိကိုအဓိကထားပြီးတော့ဖျားရှံဟောထားလို့ပါ။နိဗ္ဗာန်ရောက်ချောင်တရားတွေကတော့ဘောဓိပက္ခိယသမုဆေပိုင်းမှာအလုံးပင်ပါတာ။အဲ39ပါးလုံးကိုယ်တရားပါတိပါနော်။ဒီမှာစာအုပ်ကအဲ့ဒါတို့ထည့်မရေးတော့ဘူး။အ빗ဒီမှာလေ့လာပြီးဖြစ်တယ်ဆိုမြဲ။ဒါမင်းပြောသွားမှာပါသိချပါတယ်နော်။သူတို့တစ်ခုတည်းတိရိပ္ပံတူတည်း တခုတည်းနဲ့ကတော့ပတိတခုတည်းနဲ့တော့မေးရမှာတော့အတ္တပိသမသာတော့အတ္တပိဆိုတာဘာလဲဝိရိယကိုပြောတာဟုတ်လားပတိတခုတည်းနဲ့ဒီနိဗ္ဗာန်မရောက်ရောက်အောင်ဆိုပြီးတော့တတိတခုတည်းနဲ့လှလိုလို့တော့မေးရမှာတော့တော့ဝိရိယမှာပါလို့ရပါမလားမရပါဘူး။နောက်ကပမ်မစဉ္ညဆိုတာဘာလဲပညာလယ်ကြီးတခုဟိုတက်ရောက်တဲ့လှလိုလို့မရဘူး ຫນາຍງານທຸກມາລະເວ້ກ້ອງສົນດຽວໄດ້ຫນະບໍ່ຢາກນອກກະປົກກະຕິລະອະລົລົ້ມມາໂຕເດມມາເນາະອັນດ່າမျိုးລະລະຊິດີໄດ້ບອກຫຍັງອາຍຸຫົາເພິຊິຢောက်ຕົວໄດ້ມັນແປອົກວ່າປະແຮງອົກວ່າແກ່ແກ່ຊິຢောက်ຕົວມັນບໍ່ດີແກ່ໄປຢောက်ຕົວອືຍາຍະຕາດິກະມາຍະອະໄພະນະຕາເສກິຍາຍາແກ່ນດີໄປເຖິງມາສຸສຸບ່ອງອ່າລົງເຍລີດິນໄຊຕາດໍຕຣິພະຣານາກິເລດາສັນຈີເສເພໍຕອກະມິນຍີ ပရိေဝါမင်းကြီးဖို့နောက်ကကိုဆိုင်ရစိုက်စင်ရတေရှုပ်ပြောသွားဖို့အရိယာမဲကိုရပါ့နိဗ္ဗာန်ကိုမြတ်မှောက်ပြူကိုစုစုပေါင်းအားလုံးဘယ်တော့ဟုတ်음ဒီတော့တတိပ္ပန်အကြောင်းကိုနိနေပါဘပြောမယ်။စာအုပ်ကလည်းမပါလာဘူးခေါလားပရိသတ်တွေကစာအုပ်မပါဘူးဟိုတုန်းကဆိုရင်တော့ဒီမှာဦးစင် အပိဓမာတင်ဘူးတဲ့ဇာအုပ်ခေါတော့ကဒီဇာအုပ်တဲ့ဒီကဓမ္မတုံးလောက်ကရိုက်တဲ့ဇာအုပ်ပါဟုတ်လားအဲ့ဒီဇာအုပ်ကတော့ဥစဉ်ယူရှလာတယ်လိုအပ်ရင်ကြည့်ဖို့ဆိုပြီးတော့အဲ့ဒီတိမ်အောင်ရေးပြီးသားဟုတ်လားအဲ့တုန်းကတော့ပုဂျွန်နဲ့ခက်မြန်မြန်လေးလောက်လိုက်တယ်ဆိုကြကမထမိုင်တော့မတရားထင်းလေးပြီးသွားတယ်နော်အင်းကဲအဲ့ဒီတိမ်ဇာအုပ်ထဲမှာဥစဉ်ကတည်းကတတိပဏ္ဏအကြောင်းဒီကိုရထည့်ပြီးတော့နော်တီကာထေကရေးတာတတိပဏ္ဏဆိုတာတဲ့တခြားသောအာယုံမှာစိတ်ပြတ်နှံပြေးဝင်ခြင်းကိုတားမြစ်ပြီးတော့မိမိဆိုင်ရာအာယုံ၌ လွန်လွန်ကဲကဲဆွေးမြေ့စွာတည်နေသောတတိအထုကိုပฏิပဌာန်လို့ခေါ်တယ်နော်ပฏิပဌာန်အလို့ကိုလုံနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာအဲ့ဒီတတိပဌာန်เนတင့်မှာပါတဲ့ဓမ္မအာယုံမှတစ်ပါးတခြားအာယုံစွာပေါ်မလာတော့ပေနဲ့မိမိဆိုင်ရာအာယုံထဲမှာလွန်လွန်ကဲကဲဆွေးဆွေးမြေမြတည်နေသောတတိအထုကိုပါဠိမှာပါလို့ပฏิပဋ္ဌာနာလို့ခေါ်တယ်အဲ့ဒါကိုဗါလဲတတိပဌာန်လို့ခေါ်တယ်ဆောင်းမောင်တွေကရဟူရလားလွန်လွန်ကဲကဲရဟူရလား อายุ่งเถนัยสู้จำมาหล่อย่าหลวนหลันแกเกอายุ่งเถนัยสวยเมติบิโธตติตติปะระกขออย่าติย่าตับไก่ไล่สออปันเถมาปานอกกุโลย่าดาเปหลวนหลันแกเกอายุ่งเถนัยสวยเมติบิโธตติ ပတိပဌံခေါ်ရသည်လွန်လွန်แก่แก่อายုန်ເທ၌ဆွေမျိုးတိဗိโธตะฏิပတိပဌံခေါ်ရသည်အဲတခြားတခြားပါအာယုန်ເທမှာစိတ်မရောက်ဘဲနဲ့စိတ်ရောက်ချင်ကိုတားမြစ်ပြီးတော့ မိမိဆိုင်ရာဓမ္မအာယုံတခုတည်းမှာပဲလွန်းလွန်းကြီးကြီးနဲ့ဆွေးဆွေးမိမိတည်နေတဲ့ပฏิစေတသိက်ကိုပဲလည်းပါဠိမှာဘာလို့ခေါ်တော့ပฏิပဋ္ဌာန်လို့ခေါ်တဲ့အဲ့ဒီတတိပဋ္ဌန်သည်ကတ္တမေဆက်တာတော့ဘယ်လိုမျိုးတော့၄မျိုးတဲ့ပฏิပ္ပန်၄မျိုးကတော့ပါဠိကတော့သုတမယာညာနဲ့ကတော့အားလုံးသိပြီးသားပါဟုတ်လားကာယ ानु បသနာပฏิပဋ္ဌာနောက်ကောဝေရဏ ानु បသနာ ပရိပရာနာက am ောစိတ်တဏုပါဒနာပရိပရာနာကောဓမ္မာနုပါဒနာပရိပရာစုစုပေါင်းပရိပရာဘယ်နှပါတောလေးပါကာယ ानु ပါဒနာမှာကာယအနုပါဒနာကာယဆိုတာရူပကာယခေါ်တဲ့ယုတ်ခန္ဓာကိုခန္ဓာအလုံးစုစုပေါင်းဘယ်နှပါရှိတော့ငါးပါရှိတယ်ယုတ်တရားမှန်သမျှဖောက်ပြန်တတ်သောသဘောရှိတဲ့အရာကြောင့်သူ့ကိုစုပေါင်းပြီးတบาลရုပ်ဘက်ခန္ဓာလို့ခေါ်တယ်။ခံစားမှုဝေဒနာမှန်သမျှ ချမ်းသာတဲ့ဒုက္ခဝေဒနာဖြစ်စေဆင်းရဲတဲ့ဒုက္ခဝေဒနာဖြစ်စေ၊သူကာလည်းမဟုတ်၊ဒုက္ခလည်းမဟုတ်သောအဒုက္ခမသုခလို့ခေါ်တဲ့ဥပေက္ခဝေဒနာပဲဖြစ်စေ။နော်အနုဘောဏလက္ခဏာအပြင်၃ပါး၊အိန္ဒရယဗေဒနာအပြင်၅ပါး။ကောင်းကောင်းဆိုဆို၊ကောင်းသည့်ဖြစ်စေ၊မကောင်းသည့်ဖြစ်စေ၊ကောင်းမကောင်းအကောင့်ခံစားမှုမှန်သမျှဗာကံဝေဒနာခံထားလို့ခေါ်တဲ့ပြီးမှပညာဟုတ်လား။မှတ်သားမှုပညာသဘောတရားကိုပညာစုကိုဗါလဲ။ပဉ္စခန္ဓာ။ ပဉ္စခါရဆိုတာကတော့စေတသိက်၅၀နှစ်ပါးမှာဝေနာတဏ္ဍာမကျွန်းတဲ့ကြံတဲ့တရားတွေအလုံးပတ်သပဉ္စခါရအဝဘလောဘဒေါသမောဟစသည်အကောင်လုံး၅၀လုံးကိုဘာလို့ခေါ်တော့ပဉ္စခါရခန္ဓာယုတ်စုကရူပခန္ဓာစိတ်မှတများကတော့ဗါလဲဝိညာဉ်ရဲ့ခန္ဓာစိတ်ဆိုတာကတော့မြင်သိကြားသိနားသိအစားရှိတဲ့အတိမန်တများဟုတ်လားပတ္တဝိညာဏတာအကောင်လုံးကိုဘာလို့ခေါ်တော့ဝိညာဉ်ရဲ့ခန္ဓာ အဲ့ဒီဒီမှာကာယ ानु ပါဒနာမှာကာယဆိုတာကပါကိုပြောတာလေစိတ်ကုတ်စိတ်တာနာ၊ကေတာရီနာအာယောပွဋိဌာနာဒီကာယောကာယဆိုနုပါဒနာတတိပ္ပဏာကာယဆိုတဲ့သကလုံးဒီကုအာယလို့ပြောပြကုအာယကုအပေါင်းအာယကာယကာယဆိုတယ်ဝါတာပါဠိစုံစုံเทศတာကုကိုကုတ်စိတ်တာနာကေတာရီနာဆက်စုပ်စရာကောင်းသောဆံမွေးညင်းအဆရှိသော30ပါးသောကွက်ထာတာတရားတို့၏အာယောပွဋိဌာနာတရားဌာနာဖြစ်သောဟောဒီကိုယ်ကြီးကိုကာယလို့ခေါ်တာ กายะกายะဆိုတာအကောင့်မစုပ်နေတာမဟုတ်ပါလေမကောင်းတာဆက်ဆုပ်စရာတွေစုပ်နေတာတဲ့ဟုတ်လားဘုရားရှင်ကငါဘုရားတိုက်မိတာရှင်ညာတော် ਨੇ ကြိတ်လိုက်တဲ့အခါမှာကန္တာကိုယ်ထိမှာဆိုင်းမဲ့မွင်းညံ့အဆရှိသောဥမဥဒင်းစသည်ပြေအလုံးဘယ်နဲ့စုပ်တွေ့တာသုံးဆယ်နဲ့စုပ်ဟုတ်လားအဲ့ဒါတွေအဲ့ဒါတွေစုပ်နေလို့ပြောတာအဲ့ဒီအလုံးအစုတွေကိုဒီမှာဗါလဲกายะအဲ့ဒီกายะဆိုင်းမဲ့မွင်းညံ့အဆရှိသောဘုဒ္ဓဘာယုတ်တရာအစုအပေါ်မှာအနုပတ္တနာ အတုပအနေနဲ့သရှုပါသူ့ပအနေနဲ့မရှုပါနဲ့ခန္ဓာကိုယ်ရဲ့ဆက်စုပ်ပုံလေးတွေကိုတကောလုံးကိုသိကျွမ်းပြီးတော့မကျင်းနဲ့တကောလုံးနေမှာအစိုက်ဆိုင်အမှားမှခွဲဆိုင်ပြီးတော့မတင့်သေးတော့အတုပလက္ခဏာထင်လာအောင်အထက်တက်အခါကရှုမှနေရတဲ့သဘောတရားကိုဘာလို့ခေါ်တော့ကာယនុပသနာတတိပဋ္ဌာတကယ်ကရှုလားအင်ကြမှန်ကျေးပြီးတော့လာစင်ကြမှာသိချရတယ်ဟုတ်လားအဲ့ဒီပုံစံမျိုးလေဒါကြောင့်ကာယនុပသနာကတော့အတူကောက်ပြင်ရမှာဆိုရင်ရုပ်ခန္ဓာကိုယ်၌ ပတိမလွယ်ပင်နဲ့နှလုံးကျွင့်အမြဲတပ်ပတိရနေတာကိုဘာလဲခန္ဓာနှုတ်ပါဒနာကာယရူပကာယသက်ခန္ဓာကိုမှဘာလဲအနုပ္ပတနာအသုဘလက္ခဏာခြင်းသာအောင်ဆက်စုပ်ွေရေလို့မတင့်တည်ဘူးရေလို့ဘာလဲမှတ်မှန်နှိုင်လောက်အောင်အသိဉာဏ်နဲ့ရှင်ပြီးတော့တတိထာခြင်းမျိုးကိုဘာလဲခန္ဓာနှုတ်ပါဒနာတတိပထံလို့သူကဒီတိုင်းမှတ်ဝေဒနာနှုတ်ပါမနာတတိပထံခံစားမှုမှန်တယ်ညာဟုတ်လားခံစားမှုဆိုတာကာပဲအမျိုးကြီးပဲနောက်ပိုင်းမှာတွေ့လာမြင်ဥမာဒါပါတော့ ဒီနေရာမှာဥစဉ်္ဃာအတိအကျပြောရှင်းတာကစေတသိက်ပင်ပို့ချတုန်းကလည်းဥစဉ်ပြောခဲ့တယ်เนาะလူတယောက်မှာအာရုံ၃ခုရှိတော့၆ခုရှိတယ်မျက်စိရေနားရေနားရေရှားရေကိုယ်ရေစိတ်ရေเนาะခံစားမှုဝေဒနာကိုလည်းပဲအဲ့ဒီလိုနှစ်ပိုင်းခွဲရမှာပဲအဲ၆ပိုင်းခွဲရမှာပဲမျက်စိနဲ့ပတ်သက်ပြီးတော့ခံစားတာဆိုတာကမျက်စိမှာထင်လာတဲ့အာယုံနဲ့ပတ်သက်ပြီးတော့ဗါလဲခံစားတဲ့ဝေဒနာ ဒုက္ခဖြစ်ခြင်းဖြစ်မေဒုက္ခဖြစ်ခြင်းဖြစ်မေဟုတ်လားအဒုက္ခမဒုက္ခဖြစ်ခြင်းဖြစ်မေကိုယ်ညာမျက်စိထဲမှာနှိပ်တဲ့တဲ့အရာဝတ္ထုတစ်ခုကိုမြင်လိုက်ရရင်ဘာဖြစ်မှာဒုက္ခဝေဒနာဖြစ်ခံစားနေရမှာပေါ့နော်ကိုယ်မနှိပ်တဲ့တဲ့ပုံကိုမြင်တွေ့လိုက်ရတာကဘာဖြစ်မှာလဲဒုက္ခဝေဒနာဖြစ်လာမှာနှလုံးစိတ်မသာမစတာရီဒါရီဖြစ်လာမှာအဲ့ဒီတော့ကြိတ်လိုက်တဲ့ကောင်းသိတယ်မောင်မကောင်းသိတယ်မောင်ဒုက္ခလဲမောင်ဒုက္ခလဲမောင်သို့အာယုန်တွေနော်မျက်စိနဲ့ပတ်သက်ပြီးတော့ဒုက္ခဝေဒနာဒုက္ခမဒုက္ခဝေနာစတဲ့ ခံစားမှုတုံ့ပြန်ဖြစ်တဲ့တော့နားနဲ့ပတ်သက်ပြီးတော့လည်းထောက်အထူပဲဓမ္မတန်ကုန်ကြားလိုက်ရတဲ့အခါဘာဖြစ်သောဒုက္ခဝေဒနာဖြစ်လာတဲ့ဆေတန်သောသောဒံကိုကြားလိုက်ရတဲ့အခါမှာဒုက္ခဝေဒနာပုံစံမျိုးနဲ့ဖြစ်လာတယ်နော်အဲ့ဒီလိုပဲကိုယ်နှိပ်တဲ့သီလမို့မနှိပ်တဲ့သီလမို့အာယုံကြတဲ့အခါဘာဖြစ်သောအာဒုက္ခမသုခဝေဒနာစသဖြင့်တွာရ၆ပါးနဲ့၆ပါးတိုင်းမှာဒုက္ခရောဒုက္ခရောအာဒုက္ခမဒုက္ခရောအနိထာယုံနဲ့တွေ့ရင်အနိထာန်စတာအလိုရှိရတဲ့အာယုံအနိထာန်စတာအလိုမရှိတဲ့အာယုံ အဲ့ဒါမေးဆက်တာဆိုတာအလိုရှိသည်လည်းမဟုတ်အလိုမရှိသည်လည်းမဟုတ်ဒုက္ခလည်းမကြဒုက္ခလည်းမကြတဲ့ကြနေနော်ညံ့ညတာတာအဲ့တော့လူတယောက်မှာရှိနေတဲ့မျက်စိရဲ့နားရဲ့နှာရဲ့ခြေရဲ့ကိုယ်ရဲ့စိတ်ရဲ့အဲ့ဒီ द्वार 6ပါးနဲ့6ပါးတိုင်းမှာဘယ်နေရာကြည်လိုက်ကြည်လိုက်ကောင်းတဲ့အောင်နဲ့တွေ့ရင်ဒုက္ခမကောင်းတဲ့အောင်နဲ့တွေ့ရင်ဒုက္ခကောင်းပြီလဲမကောင်းပြီလဲမဟုတ်စင်ပါလေအာဒုက္ခမှဒုက္ခဟုတ်လားကြည့် เวรณาဆိုတဲ့ခံစားမှုเนี่ย द्वार 6ပါလုံးမှာဘယ်နေရာပဲကြည်တယ်ကြည်လိုက်အဲ့ဒီဝေရณาသုံးမျိုးထိကတစ်ခုခုကဖြစ်နေရမှာအဲ့ဒါအားလုံးမှာပါလဲဝေရณะခန္ဓာအဲ့ဒီခံစားမှုဝေရณะခန္ဓာเนี่ยပတ်သက်ပြီးတော့ပฏิမလွတ်အောင်ရှုမှတ်နေတာကိုဘာလဲခေါ်တော့ဝေရဏုပသနာကိုကျုံနဲ့나이ကြုံရင်လည်းပဲနေနေလို့လက်ထောင်ပြလိုက်စမ်းပါဥစ္စာကတစ်ခါကြတယ်ဇန်ရမရတော့ဘူးဒီတိုင်းပဲဆုံးစားနေနော်ဟိုဥစ္စာအเจ้าမှာ တော်ရများများဒီကိုလေးစားစားပွင့်ကြီးတူရခန့်တရရှိတယ်ငွေတော့ကဟောဒီစားစားခဲတယ်ကိုเนတွဲဖက်မြသားအဖြစ်ဆိုရင်나이ကြိတ်ပြီးရဲ့ဆို나이ကြိတ်ပြီးဆိုမြသားအဖြစ်မထုံးမိကပဲရလက်ကြတာများတယ်ဥစ္စာကအရှင်ခေါ်တိုက်တယ်ဟုတ်ဟုတ်အရှင်ခေါ်တိုက်တယ်ဝါသနာပါတယ်တနအိဆိုတနအိ15လောက်မှတင်လဲရမှာအဲ့လိုဂျေးနိုင်တယ်အဲ့တော့တခါညအခုအရှင်တူရညံသွားပြီလောက်အစားတော့တနအိ15အစားဆိုအခုတနအိ25ရှိသွားပြီနော်၃နိုင်ထိုးတော့မယ်ဟုတ်လား ဆုံးလိုက်တော့မယ်ဒီတိဋ္ဌိပနာ၄ပါးတော့ပြောလိုက်မယ်နော်အကျဉ်းပြန်အကျဉ်းချုပ်တော့ပြောလိုက်မယ်အဲ့ဒါပြီးပြီရင်ဥစဉ်ပထမပိုင်းကြည့်ရပါပြီမကြပါဘူးပထမပိုင်းအရှင်တော်မှာတော့ဒီလို诶နှစ်ပိုင်းလောက်ဆွေးလိုက်ရင်မညောင်းပါဘူးဥစဉ်ဒီပါတယ်နော်ဒီတရားပါမေနောက်နေ့မလာပါနဲ့ဆွေးအောင်ရနေရတယ်အင်းကဲအခုအကျဉ်းပြန်ပြောင်းပြောမယ်ကာယ1ပါးတဏှာတရီပနာကာယဆိုတာဆံမြေမွေးညင်းအစားရှိသော32ပါးတာကွဋ္ဌာပတို့ဤတရားဟောဒီရူပကာယခန္ဓာကိုယ်ကြီးမှာ သူ့ပါအတုပါနှစ်မျိုးမှာပါလဲအတုဘချင်းလာအောင်အဖန်ဖန်အထထရှုမှတ်နေခြင်းသဘောပါပဲအဲ့ဒါကိုကာယနုမန္ဒနာတူလာအကျဉ်းပြင်းဒီလောက်ပဲပြောမြဲအခြေအပြင်းဒီမှာပြီးသန်းလာမြဲအဲ့ဒါကာယနုမန္ဒနာတတိပဒံ ਨੇ ပသက်ပြီးတော့ဒီရုပ်ခန္ဓာနဲ့ပသက်ပြီးတော့ဗောလေအမြဲတပ်တိတ်ကပ်ပြီးတော့ရှုမှတ်ပွားမြဲအထောက်နေတဲ့ပုဂ္ဂိုလ်ရတန်တာမှာခန္ဓာကိုတခုတွုံးနေနဲ့မကြည်ဘဲနဲ့ဆမ်းပဲကြည်လိုက်ဝင်းငယ်ကြည်လိုက်နော် တဲ့တဲ့ရှိသေးသသည်ကိုကြည့်လိုက်ကြည့်လိုက်တဲ့အခါကာလမှာအတုပါလက္ခဏာပဲသင်လာပြီသူ့ပါလက္ခဏာစတာနောက်ပိုင်းမှာပြောက်သွားမယ်နှိပ်သက်เสียဆိုတော့ဘာမှမတွေ့ဘူးဗါလဲမနှိပ်သက်เสียအတုပါအနေနဲ့ပြွေလာလိမ့်မယ်အဲ့ဒီအတုပါအနေနဲ့တွေ့လာတဲ့အခါမှာအမြင့်တဲ့ဘဝဘဝတန်ထရာဆက်ဆက်ကဒီခန္ဓာကိုယ်ကြီးကိုသူ့ပါရဲ့လို့ထင်ခဲ့တဲ့ဝိပ္ပန္နတာသဘောတရားဟောတင့်တေတယ်ရဲ့လို့မှတ်တယ်မှုသဘောတရားကိုဘာနဲ့ပြရတော့ကာယနုဝန္ဒနာသတိဖရာနဲ့ဘဝပြီးတော့ဖြစ်ချရတယ်နော်အတူကောက်ဒီတိုင်းမှာဝေရဏနုဝန္ဒနာသတိဖရာ မိမိခန္ဓာကိုယ်မှာဒီမျက်စိနာနာရှားကိုယ်စိုက်ဆိုတဲ့တွ ara 6ပါးအပေါ်မှာဖြစ်ပေါ်လာသောအာယုနဲ့ပတ်သက်ပြီးအဋ္ဌာယုနဲ့ကြုံတွေ့တဲ့အခါမှာဒုက္ခအဋ္ဌိတောင်နဲ့ကြုံတွေ့တဲ့အခါမှာဒုက္ခအဋ္ဌမိစ္ဆတောင်စတဲ့အလေလိုက်ဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့အခါကျပါလေဥပေက္ခဥပေက္ခကိုပဲနေပါလို့ခေါနအာဒုက္ခမှဒုက္ခလို့ဒီတိုင်းလေးခေါ်ပါရဲအဲ့ဒီဝေဒနာ3ပါးနဲ့ပတ်သက်ပြီးတော့ဒုက္ခဖြစ်စေဒုက္ခဖြစ်စေအာဒုက္ခမှဒုက္ခဖြစ်စေဘာဝေဒနာပဲဖြစ်စေဝေဒနာနုမ္မာနာတတိပ္ပရန်အာတန်ရှုရမှာပါ ဒုက္ခထင်အောင်ရှုရမှာဒုက္ခထင်အောင်လို့မရှုရတော့ဘူးနော်အဲ့ဒီဒုက္ခအချင်းအရာထင်လာအောင်အပပိုင်းပိုင်ရှုပေးပါအဲ့ဒါကိုဘာလို့ခေါ်လို့ဝေဒနာနှုတ်ပါနာတတိပ္ပဏ္ဏအဲ့ဒီဒုက္ခလက္ခဏာထင်လာအောင်ဒီခံစားမှုဝေဒနာတွေကိုအပပိုင်းပိုင်ရှုမှတ်ပွားများအထောက်နေတဲ့ပုံစံရယ်တဏ္ဍာမှာမိမိပုံခန္ဓာကိုယ်မှာဒုက္ခဝိပ္ပဏ္ဏာသန့်တာရယ်ရဲ့လို့ထင်မှတ်မှုကိုဘာလဲကြော်လွားနိုင်ပါတယ်ပါတတိပ္ပဏ္ဏနဲ့ကြော်လွားမှာနော်ဝေဒနာတတိပ္ပဏ္ဏနဲ့ကြော်လွားရမယ် นะไสตะอนุภัตนะตริปรังไสตะตะบုတ်อนุตะบုတ်ปัตตะนะตะบုတ်ไสตะอนุภัตนะไสไสไสကိုအာယဉ်ပြုတ်ပြီတော့နားလားဒီไสကဟိုပါဠိတို့စကားလုံးနဲ့ပြောရမှာဆိုတာရာကไสတာရကไสစာတက်မရှင်ပါသောไสဝိတာရကไสစာပါလဲတက်မရှင်กินတဲ့ไสပါရသောไสဆိုရင်ပါလဲဒေါသလက္ခဏာပါသောไสဟုတ်လားအဲ့ဒီလိုပဲอีไสကมารากไสอีတက်ကราကกินวีตารากไสစသည်ဖြင့်အဲ့ဒီလိုခွဲခြားပြီတော့ မိမိရဲ့စိတ်နဲ့ပတ်သက်ပြီးတော့မမြင့်ရှင်းဆိုတဲ့အနိစ္စလက္ခဏာအချက်ရထင်လာအောင်အပန်ပန်ရှုမှတ်ရတဲ့သဘောကိုဘာလို့ခေါ်လဲစိတ်တနုဘန္ဒနာအကျံအဖြစ်ဒီလောက်ပဲနောက်မှအကျံအဖြစ်အလုံး30ပိုင်းအောင်စံခွဲလာပါအဲ့ဒီတော့စိတ်တနုဘန္ဒနာအပေါ်မှာအနိစ္စဝိထင်အောင်မရှုရဘဲနဲ့နိစ္စဝိပံလာသတိမီတရေလို့ထင်မှတ်မှုမှန်သမျှတွေကို ပါသတိပ္ပဏိနဲ့ဖေးချမှာလဲစင်စိတ်တ ानु ပသနာသတိပ္ပဏိနဲ့ဖေးချပေးပါဒါကြစိတ်တ ानु ပသနာသတိပ္ပဏိပေါမျာကျုပ်ကိုအာရုံနဲ့ပုတ်ကိုရပန္နာမှာပါပြောက်သွားမှာလဲသိသဝိဘာနာသတ်ပြောက်သွားမယ် now ပါဝိဝါရဓမ္မာနုပသနာသတိပ္ပဏိဓမ္မာနုပသနာသတိပ္ပဏိဓမ္မအနုပသနာသတိပ္ပဏိဩဃတော့တီဃာပါရတော့တညာပင်ခါရဏံဓမ္မနဘိညာလက္ခဏာနမေဝအနုပသနာဓမ္မာနုပသနာ ဒီကအထာဂရာဖွင့်တာနော်ပညာပင်ဃာရနာဓမ္မာနာဘိညာလက္ခဏာနာမေဝအနုပသနာဓမ္မာနုပသနာနော်ဥစံတီမှာစာအုပ်ကတူတိုးတိုးမြဲမြဲကြီးထားတယ်ဆရာတို့ပုံရဲ့မာတိတိပြဏနာတော့ဖွင့်ကလေးပဲကြီးလာကြီးတယ်ပုံကြက်လာပါတယ်ဘယ်ကြည့်မထစ်လာနော်မာစိဆရာတို့ရဲ့စာအုပ်ကလေးဒီမှာလက်ဦးမှာပေးမှရှာထားတယ်သူလည်းပဲပေါအောင်သူကကြီးထားတယ်နောင်မုံတော့ဆရာတို့ရဲ့မူလေးလေးဆရာရဲ့မူဓာရီကအအောင်ကြည့်တယ်ဒါပေမဲ့သူတို့မူတိုင်းအ ਨੇ ကတော့လွားတဲ့နေရာမှာသုံးသွားမယ် ဒီမှာအဋ္ဌကပြောသားမှာကတန်ခါနာ၆တိုင်တင်လာတဲ့ဘုရားဝရးပါဠိတော်ကတော့ဘာခွင့်မှာတော့အထာခရအထာခရကိုကြီးရောက်ခွင့်မြဲတန်ခါနာ၆တိုင်နဲ့အဲ့ဒီမူလကြောယုံအတိုင်းကိုပဲဥစဉ်ပေးသွားမယ်အဋ္ဌကတော့မြေပုံကရှက်ပေးသွားမယ်နော်ဘေးနားမှာပါရှိတယ်စတာအသေးစိတ်ကတော့ဥစဉ်ရှင်းသွားမယ်အခုလည်းပဲဒီဓမ္မာနုဘသနာပတ်သက်ပြီးတော့အထာရတိယဘာခွင့်တိုင်ညာပင်ခါရဏဓမ္မာနံ ဝေဒနာလက္ခဏာနာမေဝအနုဘသနာဓမ္မနုဘသနာဓမ္မနုဘသနာတတိပ္ပဏစတာတခြားပြောတာမဟုတ်ဘူးရှေ့ကကာယနုဘသနာတတိပ္ပဏကာယအရူပခန္ဓာကိုပြောတာဝေဒနာနုဘသနာဝေဒနာကဘာလဲဝေဒနာခန္ဓာပြောတာနောက်တစ်ခုကဘာလဲစိတ်တာနုဘသနာတတိပ္ပဏသာဝိညာဉ်နဲ့ခန္ဓာကိုပြောတာစန္ဒပါခန္ဓာကိုจําပါပညာခန္ဓာနဲ့သင်္ခါရခန္ဓာဓမ္မနုဘသနာတတိပ္ပဏစတာသိညက်ခန္ဓာနဲ့သင်္ခါရခန္ဓာဆိုတဲ့ဒီအချက်ကတရားနှခုအပေါ်မှာအနတ္တဆိုတဲ့လက္ခဏာအချင်းများ တန်လာအောင်အဖန်ဖန်ရှုမှတ်ခြင်းဆိုတဲ့တတိမျိုးကိုဘာလို့ခေါ်တော့ဓမ္မ ानु ဘသနာတတိပဋ္ဌာန်ကာယ ानु ဘသနာတတိပဋ္ဌာန်ကရူပခန္ဓာနဲ့ပတ်သက်ပြီးတော့ဝေဒနာနုဘသနာတတိပဋ္ဌာန်ကဝေဒနာနဲ့ပတ်သက်ပြီးတော့သိညာနုဘသနာတတိပဋ္ဌာန်ကသိညာခန္ဓာနဲ့ပတ်အဲအဲစိတ်တာနုဘသနာတတိပဋ္ဌာန်ဆယ်တိုင်းမှရောက်သွားတယ်။စိတ်တာနုဘသနာတတိပဋ္ဌာန်ကဝိညာဉ်ရဲ့ခန္ဓာနဲ့ပတ်သက်ပြီးတော့ရှုဟန်ဓမ္မ ानु ဘသနာတတိပဋ္ဌာန်တာမဆိုပြီးခန္ဓာ၅ပါးလုံးကိုမရတော့ဘူး။ဘာကိုယူရမှာတော့ ပင်ရခန္ဓာနဲ့ပင်ဟာရခန္ဓာအဲ့ဒီတင်ရခန္ဓာပင်ဟာရခန္ဓာဆိုတဲ့တရားဓမ္မတွေ ਨੇ ပသက်ပြီးတော့အတ္တနာမိတ်ကင်းအောင်ပေါ့နော်လူတွေကအများအားဖြင့်ဒီအတ္တတိတ်မာနအတ္တတိတ်ကြီးတွေလွန်ကဲနေတယ်ဘုရားရှင်ကတော့အဲ့ဒီအတ္တမနအတ္တတိလွန်ကဲဖို့အတွက်ဒီတဏ္ညာပင်ဟာရနေနဲ့ပသက်ပြီးတော့လေပါလေ။မဘာထင်ရမှာနော်အနတအချင်းရထင်လာအောင်အဖာမှာရှုမှတ်ပြပါ။အဲ့ဒီအနတလက္ခဏာထင်လာအောင်အဖာမှာရှုမှတ်နေသောပုဂ္ဂိုလ်ရဲ့မှန်တမ်းမှာဒီ အညာခဗင်အလုံးဉာဏ်ဌာနမှာပြုပရမိဋ္ဌာတရားတွေကပဲဆောင်ရွက်နေကြတယ်ပရမိဋ္ဌာတရားကြီးပဲထင်ရှားရှိနေတယ်ဒီအညာဌာနအလုံးစီမံပေးနိုင်တော့အတ္တကောင်ဆိုတာလည်းမရှိဘူးတတဝါစားလည်းမရှိဘူးငါသူတော်ရောက်ကြမိမစတာလည်းမရှိတော်ဘူးလို့အဲ့ဒီလောအနတ္တလက္ခဏာတွေလုံးဝထင်လာအောင်ပွားများကြိုးကိုအားထုတ်နေရင် အဲ့ဒီဓမ္မနုပသနာသည်ပါရဝရဗန္ဒာမှာဖြစ်ပေါ်လာသောအတ္တဝိပန္ဒာသာအတ္တရှိတယ်လို့ထင်မှမှုကိုဗာနုပသနာနဲ့ဖိချရတော့ဓမ္မနုပသနာနဲ့ဖိချရတယ်။ဒါကအထာရတဲ့ရလာတဲ့သက္ကပိတ်လောက်ပဲဒီလောက်ပဲရှင်းမယ်။တီကာလာတဲ့သကလုံးနဲ့ဘောပဲကဆရာတော်ဘုရ့မာဇီဆရာတို့ရဲ့အယူဆနဲ့ဓမ္မနုပသနာပိုင်းကိုနောက်ပိုင်းမှာအကျဉ်းဥပ္ပံပြန်ပြီးတော့ပြပါမယ်။ gain တနိုင်းနဲ့ လေး၁၅မိနစ်ရှိသွားပါပြီเนาะဥစဉ်တော်ပထမပိုင်းကိုဒီလောက်နဲ့ပဲအဆုံးသတ်မယ်လိုက်ဆိုဣဒံမေပੁੰညာဣဒံမေပੁੰညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စေယောပစ္စေယောဩတုယနေ့ယခုယနေ့ယခုမာတ္တိပရာဏာမာတ္တိပရာဏာသုတ်တံเจตนာကိုသုတ်တံเจตนာကိုရှင်းတန်းနဲ့တကွရှင်းတန်းနဲ့တကွတန်ယူရသောကုသိုလ်ကောင်းမှုအကြောင်းစုသည် ဒုက္ခခတ်တဲ့ဒုက္ခခတ်ရှုံ့ညံရမှန်းရှုံ့ညံရမှန်းမျက်နှာပြန်တို့မျက်နှာပြန်မရောက်ရောက်အောင်မရောက်ရောက်ပို့ဆောင်နိုင်သည်ပို့ဆောင်နိုင်ဖြစ်ပါစေသတည်းဖြစ်ပါစေသတည်းသာတိပါတုဒုတိယပိုင်းတတိယပိုင်းရှင်းကြဒီလိုမကြာတော့ပါဘူးတိုင်းပြည့်ရှင်းမှာပြည့်တော့မှာပါနော်အဲ့လိုအားပေးရပါမယ်